ने ताहन नारायण ने ठाउंगा या छः सौ कोना कुन रो हा को जाता करे ठाउं दो ऐसे से ने गागो ने तो ब्रो लाजम छः जने खरे ने ठाउं नसल लेगो ने फिर वाइला संग आया ज़्यादा ब्रेन ने मरने में महावी दो उठाया उठाई दे जरना बुझा ना बुझा दे जाए तो ब्रो लाजम उन्हीं बुझा जाए अबाइन नसल को आनी जाता सो नमो तथा भगवादो अरहादो धम्मा धम्मो तथा अनि जदार है ना करोड़ों ने दिया चबी दास रो टाइम जो लाए इमे को बनाए तो ना ढूँढे अनि जदार धमा उड़े द आगे संदीस अनि जदार नब्बा को पालू डम रहे हैं प्यारों में सर मियारों में बोल क्या प्यार मां मियार में मुला ए तो मैं प्यार नगारा मची है वो मेरे यूसुफ बंसूर है ना ये प्यार है जोड़ी प्यार है नगारा मची है वो ले प्यारों में विनी यार अब ये दे प्यार आ बे हो ना विनी दे हाँ वो जाम जोड़ो आ रहा महोदा अब ये अनासा बे होनी अब ये प्यार आ मजा है ना विनी सावा छाजी आ गुमलो हो ना होनी अब ये प्यार आ मजा है विनी सावा बाप जो छाजी आ डाम लो विनी तो रा बाहर ही अब ये जीवन मुला फिर अब ये जीरो तो सोमा रा दे विनी तो रा हो ना मुला ए दिलो अब ये लोग डे नगाया बस गया होले बे टाम जे डाउ ला ए ना फोनी अभी बिबरा मचाए हु फोनी अभी बिबरा नाम रहने मुझे लोग उन्हीं सावा सा जा रहा मुलो ना अजरा रोड़ की जाया चौमे ना भेगो मारु गा में ना तो रे इगो इगो यार हो पर इस ने आज ने अलग अपनी ये नित्य जंग का बिया जान बागा ना मारु गा में ने नगवाट जाओ चेंजिया राहो पर इस ना ไส้กวยอ่ะญัสิกวยอ่ะเนี่ยญัสิกวยอ่ะเนี่ยมันไม่เห็นในเนี่ยมาเพราะปริศนาเนี่ยมันไม่เห็นในตะไถเถอะถ้าไม่รู้แล้วล่ะชုံเถอะก็ยกพုံเถอะเราอคันเถอะกุฏิเถอะอสงบกว่าเนี่ยมันไม่เห็นเราล่ะนี่นี่ปริศนาเนี่ยมันไม่เห็นในเนี่ยมาอลังกมณีเนี่ยนิดๆหอดิไม่รู้น่ะธรรมะอมุโกตบบอกบาเรล่ะปิ่มไหนแล้วเดปะซุมมามันไม่เห็นในหมดล่ะปิ่มแม้ซะเรามาดูเลยอ่ะไม่ตีไหนในเนี่ยအဲ့လိုနေရာမျိုးမှာမာတုဂာမေနတတ်တဲ့ဧကောဧကယမြို့သမီးတဲ့ယဟန်တက်ရောက်ချင်းချင်းမြို့သမီးကလည်းတက်ရောက်ယဟန်ကလည်းတပါးအဲ့လိုရှိနေခဲ့မှာဆိုရင်တမင်နာတရေယဝဆသာဥပါတိကဒိဋ္ဌဝါတွေတိဏ္ဍမာနညရတိနာဝရေယယုံကြည်ရသောသကားရှိတဲ့ဥရိယဥပါတိကလူတယောက်ကမြင်တယ်ပေါ့ဒဂရမရေယမြင်တယ်မြင်တဲ့ခါဆိုတော့တိဏ္ဍမာနညရတိနာဝရေယပါရဇိကေနဝါတံအရိဒေနပါစိတိယေနဝါတဲ့ पराजिका तंगारे दे पास ही लोगों ने आप दोनों ने टेना ढमाना अरे बेरा ना आप दोनों ने वरिया सुस्वेप जो सुमे दिखो रोड़ा टीम जो तुम्हीं ने टीम खाने लिया उन तरह दिलाई दे खाना हम चोंग ने अच्छा लगा मुझे ने हो ला हाँ दिखो रोड़ टीम खाने भालू ढाम रही दिखो माने भालू ढा ऐलू मिल रही बना ढाला गोड़े कई अपने दिन जने डे आधा रिया तो राने हम इसी डे बोल डाम वो टाइम का वही बंजने भाला जा बोल गोड़े वो सोलो डाम हो बुना अरे बंजने मार बो ना डिया रिया उबादी काम ना रिया वसा दा जोंजी लाडो तो काशी डे रिया उबादी काम मुदा मार बिना मुझे जोंजी लाडो डे बोल गुम्यो और इधर कमा ये रा लेन बियो जी आजाओ ना मसी बाहू ये लोग जोंजी यार रखा मार हारा मारे ना अरे सोसुए रखा मार सोसुए रहने अब ये देनो जा भी लाद रहा मैं या वो रहना नितिन जान बेको परिजन हम देना तमारा न्यारे ना कार्य डबोर अरे ठाणे ने जैसा जिरे मुया को ठाणे ठाणे ए ए द दुलोड़ उसाबो ना अरे परिजन हम ना वें कहाँ जा जाए हाँ गुराई वें कहाँ जा ले देना तमारा ना कार्य डबो वें कहाँ जा आप दो मिनट म्यूम्यू ने न्यारे देना कार्य डबो आप दो मिनट म्यूम्यू ने पालो आमरो सोम्से आमे हलो आमे सोम्से आमे ना ढागा विनी सोम्से लखना बिया रो डियागो मा जोंडे से सीरे खामा ने मैं हम तो देरे भारे यार देरे मैं मारे जा भारे पियो भारे लो बल्ला उपयो उपयो तेरे खाना वो मैं खाए जोंडे लो यार मैं यार उम्मा ला ए जितने हम बोला उन्हीं सोम जाला खाना उपयो आ रहा थी ला अरे ये डे आवाज़ रहा आवाज़ खाना बार बार मिसी हु
အနိယတဆိုတာအမြဲမတက်မတ်တော့ဘယ်ဥပဒေစည်းကံဘယ်အာဘက်လို့တတ်မှတ်လို့မရတဲ့အသိခါဘုပြောနေတာနော်။ဒါဝိနည်းဆုံးပြလက္ခဏာကိုဖခင်ကဝိနည်းဆုံးပြနေကိုပြတဲ့အသိခါဘုလို့ဒါတွေကဒီသိခါဘုတကွာဒီရဘေးခုံဒီမှာမပါဘူးဒီမှာပဲပါတယ်ဘေးခုံမှာပဲပါ။ဟုတ်လား။အနိယရင်တော်ပြီလေနော်။အေး။ဇာဟာတို့လုံးချာလုံးမှာပေါ့။နော်။ဘယ်သိခါဘုလို့တိကျပြီးလေရပါမလား။မရဘူးနော်။ဝိရုဏဓမ္မလား၊ကာယတန္တကလား။ဟုတ်လား။အနည်းဆုံးတော့ရောပရိစ္ဆန်အသိခါဘုဆိုတာရှိတယ်ပါစေတဲ့မှာရှိတယ်နော်။အမျိုးသမီးတွေကကွယ်ရမှာမျက်စိမမြင်တဲ့နေရာမှာအတူနေမင်းပါဆက်ရပါတဲ့နေမယုံတာပါဆက်ရပါတဲ့နာနော်အာမေအပေါ်သေးမမှတ်နဲ့ဗျဒါအမျိုးသမီးတွေနဲ့ပတ်သက်ပြီးတဲ့နာတိခါဘရိုဒီကိုစုပြီးတော့ရေးပြထားတာရှိတယ်အဲခုရေးနေတဲ့စောက်ထမပါတဲ့နာတယ်နော်နေမယုံတာအပတ်တင်သွားဂျန်ကဒီမှာရှိနေတာမျိုးသမီးကဂျန်ရှိတွတ်သူလာတာပါအောင်ဖြစ်ဒီကိုကသွားရင်ပြတာနော်အမျိုးသမီးတယောက်တည်းရှိတယ်ဆိုကိုကဝင်မသွားရခဏလုံးမမြင်ခွေရအောင်အမျိုးသမီးတရားနှစ်ယောက်ထပ်ဖြစ်သွားပြီဆိုရင်အဘတ်တင်ပဲရန်ဒါမလို့ကြောင်းကမတွေပါလိုင်းဧည့်သည်တွေပါတယ်ဟိုဘေးကကြောင်းသားတွေပါတယ်ခေါ်ထားတယ်မကယ်လို့ဘာဖြစ်လို့ရှင်အပြင်ထွက်ပြီးတွေ့ရလူမြင်သူမြင်လူမြင်နေတဲ့နေရာမှာထွက်ပြီးတော့အပြင်တွေ့ရတယ်ကြောင်းနဲ့ခေါ်မတွေ့ရကြောင်းနဲ့တော့အခန်းထဲခေါ်တယ်လုံးဝမသိတော့ဘူးနော်မင်္ဂလာတွေအခန်းထဲခေါ်မတွေ့ရဘူးတို့တက်တက်လုံးမှတ်ဟုတ်လားဒါတော့မင်္ဂလာတွေအခန်းထဲတန်ရှင်းလုပ်ထားနေပါညာကိုတပည့်လိုဟာမျိုးဆိုရင်တော့ကိုအပြင်ထွက်ပြီလက်တော့လုံးလုံးပြီအင်းနေလုံးပြီပြောအမျိုးတွေဘာတွေမလို့ဝင်းဒီမှာလို့လားမလို့ဘရတာမတ်နော်ဒီမှာအေကောဒီမှာပါလဲသူကမာတုခာမနာတတ်တယ်အေကောရမာတုခာမနဲ့တကောကအေကောအေကာရလို့လာတယ်ဟုတ်လားနော်အေးဘာမှုလို့ပါညာမှုလို့ပါချင်းချက်မရှိဘူးပါလာစိကနာဝတာဟာရတဲ့နော်ပါစိတေနာဝါဒီနောက်တတဲ့ပါဆိုဥပသိကဝရိယအာရာပါလာစိကနာဝတဲ့ပါစိအပရဏဇိနာဝါဒတတရဝဆတာဝရယာဆေးရကြတော့တန်တရားပြောတာနော်ဒီအောင်ကြတော့ဝဋ္ထုကိုဖော်ပြပြီးတော့ပြောခဲ့မယ်ဆိုရင်တင်တာတော့ဘက်ကိုကာရက်တာပေါ့အရန်တော့အနိယတော့အဲ့ရဟဝင်ခံတဲ့အတိုင်းသာလဲဘာလို့ရမလို့အရာအဘတခုခုနဲ့အမြစ်တက်ပြီးတော့ဆုံးဖြတ်ရမယ်လို့ပြောတယ်ဒါကပြောလို့မျက်စိကွဲရဒီသိခါဘုကဒါကဘယ်လိုဖြစ်လာသလဲဆိုတော့အကြောင်းအရာကတော့ပြောလို့ပါဝတိမြို့မှာအရှင်ဥဒါကြီးဆိုတာကသူကအဲ့မတော်မတဲ့ပုံမကြပန်းမကြတာရှင်ဥဒါကြီးပဲအဘိုးသမီးကိစ္စနဲ့ပတ်သက်သူပဲလာပြီဟိုအိမ်ဒီအိမ်အလဲသွားတဲ့ကုလူဘကကိုတော်ကြီးသူကဟုတ်လားကုလူဘကကုလဥပကကုလနာအမျိုးလေးပါဒါရမတွေအိမ်ကိုတောင်းသွားမြောက်သွားအလုံးမရှိအကင်မရှိဗယံမရာဘယုတ်ဒုက္ခကိုတော်ကြီးဒီနေ့ခရံမျိုးတွေပေါ်နေတယ်မလားညစီတဲ့မြောင်ရှင်းရှင်းလေးလေးဖြစ်အောင်ပြောလိုက်တာဟုတ်လားအရှင်ဦးတာကြီးကဒါကမျိုးတို့မှာသရိုးသမီးကိုအချားတရာမျိုးတို့မှာတောင်းရလက်ထက်ဖမင်းကျွေးနေစဉ်အလှူပြောလို့ရမင်္ဂလာဆောင်နေတယ်မင်္ဂလာဆောင်နေရနော်မင်္ဂလာဆောင်နေရင်ကို तू ကတိရလေအစရတဲ့အောင်သေးတော်ကြီးမို့လားအကုန်လုံးတိရပဲနော် तू ကသူသစ္စာရိတတိခောက်မှာလေ तू ပဲမို့လားရှောက်အောင်သေးရနော်တကယ်ကြောင့် तू ဟိုဒီလူမျိုးအမျိုးမင်္ဂလေးတွေဘာတွေရှိတယ်ရင် तू အကုန်တိရရှင်ဦးတိုင်ကြီးတိရတော်တော်ဖမင်းကျွေးလက်မင်္ဂလာပွဲအခမ်းပွဲလုပ်နေတဲ့အချိန်ရှင်ဦးတိုင်ကြီးအဲ့ဒီအိမ်သွားပြီးတော့ပုံမတော်တာအဲ့ဒီသရိုးသမီးအခန်းထဲကိုဝင်သွားပြီတော့တဲ့အခါအလိုက်စကားတွေပြောနေတယ်တဲ့စကားဒါကတော့ပါဠိတော်ကတော့ဒီမှာအခါအလိုက်စကားဆိုတာဘာတော့ဆိုတော့တဲ့လူတွေမလာတဲ့ကလူတွေနှီးပါမရှိတာမနဲ့ပြင်းသလားဘလို့နေတာတော့မလေအိမ်တော်ရှင်မဆိုတာဘလို့နေရတယ်ဘလို့လောက်ရတယ်လူစကားတွေဆိုပြောရတာဘလို့ပြောနေရတော့သူ့ကိုသူအမြင်ကျေလာอยู่ပါနော်ငါဖုန်းကြီးဆိုရင်မအထင်မသိနဲ့ငါလူတွေကြောင့်လည်းသိတယ်ဆိုတာမျိုးပေါ့နော်ပညာပြတယ်သူကသိသည်ပြည့်စုံမသိသည်ပြည့်စုံရဟန်းပြောရမယ့်စကားမဟုတ်ဘူးဒါမပြောရဘူးပြရတော့ဘရောရှင်ရှင်ဆရာတော်ဘုရားကြီးအဲ့ဒါပြောတာကျွန်တော်တို့ယဟန်ဆိုတာကိုတိတိုင်းနေရာကဝင်ပါလို့မရဘူးနေရာကဝင်ပါရင်ယဟန်မဝင်နဲ့ရသေးဝတ်တယ်ဆရာတော်ကလည်းပြောကုလားဒုဒနာနေဒနာနဲ့ညိမှသိလားကျွန်တော်ကရှားရှည်ပြီးအိမ်သွားဆောက်ပေးတာတို့ဘာလို့ရှားရှည်သေးတယ်ကျွန်တော်ကအဲ့ဒါနော်မလောက်ရဘူးနားရလားတို့ရသေးဥခန္တီနော်ရစယဟန်ပြအရှင်ခန္တီတို့ယဟန်တရွှေရင်ငွေတွေလူခိုင်းပြီးဖရာတွေကြောင်းနေဇက်တွေပြင်းနေတယ်မင်းကလည်းအုပ်ချုပ်သူအစိုးရကင်းမဲ့တဲ့အချင်းအင်္ဂလိပ်ဆိုရအုပ်ချုပ်နေတဲ့အချင်းဆိုတော့အဲ့ဒါအဲ့လိုသာသနာပြုလုပ်ငန်းတွေနော်ပေါ့နော်လှုပ်ရှင်တဲ့ခါကျတော့ तू ကရဟန်းဝင်တဲ့လောက်ရတဲ့အပြစ်ကလွတ်မှာမဟုတ်ဘူးဆိုပြီး तू ကလူထွက်လိုက်တာသိလားအဲ့အဲ့လိုဝက်ဇတိကြတော့သိခါဖို့မရှိဘူးလေနော်ဆယ်ပါးသီလာစောင့်ရရဒါမှမဟုတ်ဆယ်ပါးသီလာကိုပါလာကိုတနိုင်တဲ့လောက်စောင့်ပေါ့စောင့်ပြီးတော့သူတော်ကောင်းဖြစ်နေနေပြီးတော့အဲ့ဒါအဲ့လိုသာသနာပြုလုပ်ငန်းတွေလုပ်ဖို့ဇတိယုခန်နေကြဘူးတော့မလားနိုင်ငံကျော်ပဲသိပါတယ်ဟုတ်လားအလုံးမသိရဘူး तू လာလားလူတက်ကြီးလောက်ပြီး तू ကတခါတည်းလူမှုရေးကိစ္စတွေပြောနေလားเออไอ้หนองก็บ่รู้ทิ้งได้อ่ะเด้บาญาตารกาบ่กว่าอะไรเดี๋ยว
လူတွေအနီးနားလာပြီဆိုရင်လူတွေအနီးနားရတယ်ဘာပြောတာလဲညီဥပ္ပဇောဆောင်းရလားဖယားမကတော့ရလားဆုံးမလောင်းရလားကုသိုလ်လေးတွေလုံနော်မိဘရဲ့နေတော့လည်းလဲလဲမမနေတိလားအဲငါညီမဘာညာပေါ့လေအခါလိုက်စကားဆိုအဲ့လိုစကားပါတဲ့နော်အဲ့လိုဖွင့်ပြတယ်နော်တိလားအဲ့လိုအမျိုးမျိုးနော်ဖာတိဖာတာတွေ့ရတယ်ပြောရတယ်ဟဲ့ကော်ရီအဲ့နဲ့အကြောင်းကဘယ်လိုဖြစ်တော့ဆိုတာစဉ်းစားကြည့်လေမင်္ဂလာဆောင်နေတဲ့သရိုသမီးတယောက်ရဲ့အခန်းထဲကိုဝင်သွားတာကိုပါမဟုတ်တာ။ရဟန်းဝင်တဲ့လားသရိုသားအမြင်ဘယ်လိုရှိမလဲ။သရိုသားအမြင်ရောသရိုသားဘက်ကဆွေမျိုးတွေအမြင်ရောဘေးဒစိမ့်တွေအမြင်ရောဘယ်လိုရှိမလဲ။ကတော့မြင်ကြည့်တယ်မှာ။ကတော့ဘယ်လိုမြင်မလဲအဲ့ဒါ။ဟာဒီကတော့အဲ့ဒါပဲကွာ။အဲ့ဒါပဲလား။တော်တော်ပုံမတော်ရနော်။တော်တော်ပုံမတော်တာဟိုဒီအမျိုးသီးသရိုသမီးနဲ့ဒီယဟန်းနဲ့ဟာရိုးမှရိုးရလားတဲ့တွေးစရာထင်မသွားဘူးတာသာသနာတိတ်ခါကြစရာဖြစ်တယ်နော်သာသနာတော့မကျင်ရအတ္တရိယပုဂ္ဂိုလ်တွေနော်ကျင်ညိုပြီးသားဖြစ်မယ်တရားတဲ့ပုရုဇဉ်တွေတရားတာပြတ်နိုင်တယ်ဟုတ်လားဟာဘုန်းကြီးတွေကမင်္ဂလာဆောင်တဲ့အမျိုးသမီးတောင်မှမချောင်ဘူးဆိုဖြစ်တယ်မတရားနေမှာတရားနေမှာဟိုမှာစွဆွဲစရာအကြောင်းကတခုကဘာရှိသလုံးဆိုတော့တရားနေဘာသာမျိုးချာသာသနာတော့မကျင်ညိုငကိုယ်ကဲ့ရပြတ်နေတဲ့ပုဂ္ဂိုလ်တွေကလည်းပဲဟာဒါဘုန်းကြီးရောက်မှနေရလားဒုရသမီးမင်္ဂလာခန်းဝင်ပစ္စည်းပြင်ဆင်တဲ့နေရာအလှပြန်တာအလှပြန်တဲ့နေရာမို့လားဒုရသမီးတယောက်တည်းဒုရသမီးရှိတဲ့နေရာအလှပြန်တဲ့နေရာပဲနော်တကယ်ဆိုမင်္ဂလာဆောင်ဆိုတော့ဘုန်းကြီးလာစရာအကြောင်းမှမရှိရမင်္ဂလာသာဘုန်းကြီးလာထောက်ဆောင်ရှိလားမင်္ဂလာဦးဆုံးကတဲ့အကြောင်းလာပို့တာမရှိတာမို့လားမင်္ဂလာဆောင်တဲ့ရင်ဘုန်းကြီးသွားစရာအကြောင်းရှိလားဘာရှိလဲကဲဘုန်းကြီးကသွားဘာလို့မောင်ကတော့ပြောပတ်တော့ရှိတယ်မင်္ဂလာဆောင်ကတာရှိတယ်နော်အဲ့ဒါလည်းစောစီးကတာပါသူတို့အစောကြီးပဲကတော်တွေအဲ့ဒါအာယုံဆုံးပါနော်မင်္ဂလာဦးဆုံးကဆုံးကပြည်တာနဲ့အဲ့ဒါလူတွေအဲ့ခံတာဘုန်းကြီးရုံးဆုံးကတော့ဒီဘက်ကအဲမင်္ဂလာဦးဆုံးကဆန်အဲ့လိုမျိုးအဲ့မင်္ဂလာဆောင်မန်းတက်ပါပဲပြင်ပြီးတော့တခါတည်းကတ်တာကပ်ပြီးတော့ပြန်အောင်မအားအမအကင်းပါရတဲ့ရှာရှင်းမနေရဘူးသူကလူတွေအဲ့ခံအောင်ပါတော့ခါတုတ်စားပြီးတော့ခါတည်းပြန်ရတယ်ဗျလူတွေလာတဲ့ဘုန်းကြီးတွေကခက်တိတဲ့ထိုင်ပြီးတော့တကြနေမင်္ဂလာဆုံးတဲ့လူနဲ့ပါတယ်ဦးမယ်ကုသရတဲ့လောက်ပါတော့ကတော့နော်ကျတော်ဖရာအလောင်းမြတ်စွာဘုရားရန်ကြီးတော်နန္ဒမင်းသားရဲ့မင်္ဂလာဆောင်ပါဖရာသွားတရားဟောတာလားနန္ဒမင်းသားပါလာတာမလားအဲ့ဒါမင်္ဂလာဆောင်ပြတ်သွားတာနော်အေးအဲ့ဒါသူအုတ်ဆောင်ထုံးတော့အင်းရှိရထားဘူးရဟုတ်လားထားလိုက်တဲ့အဲ့ဒါဒါတိတ်တော့မဆိုင်ပါဘူးကွာပြောလို့ဒါကတော့ပြင့်တာဖိတ်တာလည်းမဟုတ်ဘူးလေဒီကိုရိုကြီးကရှာရှည်ကြီးဘာလို့သွားတာလဲအဲ့ဒီရယ်နော်တော်တော်ကိုဘယ်လိုအဲ့ပုံမကြပန်းမကြအမျိုးသမီးကိစ္စဆိုလို့ရှိရင်တော့ရှင်ဥဒ္ဒာကြီးပဲနော်ဝိနည်းတဲ့ဟောဒီမှာကြည့်လိုက်လို့ရှင်အဲ့ဒါကြောင့်အဲ့ဒီတော့ငါကတော့ပြောတော့တောင်းရီမြို့မှာကကျောင်းအမယူဝိတာခါဆိုတော့အသက်ကလည်းအမရရှိတယ်သူကနော်ပါညီလေးရမြစ်စစ်ထောင်ရှိတယ်။ပါ20သမီး20ရှိတယ်။ကဲ။ညီက400မြစ်က10ထောင်ရှိတယ်တဲ့။ကဲ။ဝိဒါခါရအတိုင်းဝိုင်းတော့။ဒါပေမဲ့အဲ့အမျိုးတွေထဲမှာလည်းတစုံတစ်ယောက်မှသိချင်းပြည့်စစ်တယ်ဆိုတာမရှိဘူးတဲ့ဝိဒါခါ။ဒါဝိဒါခါကအလွန်ကြက်တဲ့မင်္ဂလာရှိသောအမျိုးသမီးကြီးဆိုပြီးတော့ဘာသာစားတွေရောဘုရားဘာသာတွေရောတစ်မျိုးလုံးကလေးစားရတယ်။ဒါဝိဒါခါလိုပဲအသက်ရှင်အောင်သားသမီးတွေနဲ့စီဝင်ပြပွားအောင်ဆိုပြီးတော့အဲ့ဒါမင်္ဂလာသရိုသမီးတွေကဝိဒါခါကိုအရင်ဆုံးဖိတ်ပြီးတော့ထမင်းကျွေးကြမင်္ဂလာသရိုသမီးတွေကအထုတလဲအရင်ဆုံးသူ့ကိုထမင်းကျွေးပြီးမှကျန်တဲ့လူတွေကိုကျွေးရမင်္ဂလာဆောင်ရောက်ဝိဒါခါကတခါတည်းမိဘရာကနေနေပြခါတယ်သူကဩဘာတွေပါတယ်ခုခေတ်ဩဘာစာတွေပါတယ်ဖတ်ပေါ့နော်ဟုတ်လားမင်္ဂလာဩဘာနဲ့မင်္ဂလာသရိုသားသရိုသမီးအသက်120ရှိသည်ဖြစ်ပြဲဟုတ်လားနော်ဩဝမဲအောင်အဲ့ဩဝမဲအောင်ဆိုတာစကားခရီးတော်ဝင်ရစီရဝတ်မထေရဘူးမလို့လားနော်ခါတဲ့မင်္ဂလာဩဘာဖတ်တယ်လို့ပြေးကြတယ်နော်တခါတည်းဒုဒရာဒုဒသမီးဒီအသက်အဖွားကဲ့သို့အသက်120ရှည်တည်တာဩအောင်မဲအောင်ပေါင်းရပါစေတည်းဆိုတာခရီးတော်ဝန်ကြီးကရေဝရဒုဒသားကဘာတွေးတော့ဆိုတာဟာငါယူမဲ့ဒီခုနှစ်နှစ်ပြည့်ဒုဒသမီးလေးကအိုးအောင်ပါဆိုပဲအဲ့ဒါလန့်ပြီးတော့ဖုန်းကြီးဝတ်သွားတာအေးဒီနေ့ကလူတွေကတော့ဘယ်လိုတွေးလဲမသိဘူးနော်အေးရှင်ရေဝရအလောင်းရေဝရဒုဒသားတော့တခါတည်းအမျိုးသမီးလေးကြည့်လိုက်အတတရ90ရှိပြီတော့သူအဖွားကြီးကြီးလိုက်နေတယ်သူကတာဝေကတည်းအတော်ရနော်လားမလေးဒီအမျိုးသမီးတွေနုနုနဲနဲလှလှပပလေးဟိုအဖွားကြီးကအတတရနဲ့စဉ်းစားကြည့်လေသွားတွေကလည်းမရှိတော့ဘူးပချောင်တွေကကြာလို့သပင်တွေကလည်းဖြူးလို့ပရင်နေရီတွေကတွန့်လို့မျက်စိကလည်းမှုန်းလို့ခါလည်းကိုင်းနားကလည်းထိုင်းအောင်မလေးသပင်ကလည်းစရုံတော်ကြီးတမာစီတောင်တမွေးမြောက်တမွေးကိုင်းဒီလောက်ဒီလိုအိုးအောင်ပါတယ်ဒီလိုအိုးအောင်ပါမင်းဘာလို့တော့မာတော့ဆိုပြီးတော့သူကခါတယ်လူထွက်တယ်ခါတယ်လူဝထွက်ပြေးပြီးတော့ဖုန်းကြီးဝတာသိလားเออนะไอ้มาโอ๋เอาไม่เอาป้องซะละฮะล่ะไอ้หลุจิตายเหรอตันวิกะบ่กว่าคือเหรอเบ้ตันวิกะมายะบ่งน่ะบ่พอวะล่ะเอ้ทุกข์ทุกข์ดิไอ้เหล่าเนี่ยดาบ่เปียวเนี่ยจ๋าหรอมุล่ะเออนะ
ဆရာပြောကြတယ်ကိုရောတော့လူမထွက်နဲ့လူကပြတ်သိဆဲရာခင်ဗျားတို့ခွင့်ကြီးဝတ်လိုက်ပါလားဘယ်ဝင်နေမှာတော့ဒုက္ခနဲ့ပဲပြောနေတာမဟုတ်လားဘာသာကသာဒုက္ခပဲဆင်းရဲလိုက်တာဒုက္ခပဲနဲ့ပြောအဲဒုက္ခကိုပဲသူတို့ပြောနေကြပဲလေဟုတ်တယ်မဟုတ်လားအဲဒုက္ခပဲပြောနေကြတယ်ဒီမှာလာဝိသခာအဲ့လိုမျိုးပေါ့နော်သူကအဲသူမိသားစုလားအသေးပြောက်သူအသေးပြောက်သူရောစာမားတော့တခုတော့ရှိတယ်ဗျသူမြီးမလေးတယောက်သေးလို့ဝိသခာတော့ကဖြစ်တယ်လို့စာမားတာတခုရှိတယ်နော်ဟာရုံတော့တော့မွေးပြီးတော့အရွယ်မရောက်ဖက်တဲ့သေးတာမရှိဘူးလို့ပြောနေတဲ့သဘောရှိတယ်ဟုတ်လားဒီနေရာမှာကျတော့နော်အရွယ်မရောက်သေးမဲ့ကလေးရွယ်သေးချင်းပျက်စီးတာမျိုးမရှိဘူးပေါ့ဝိသကအဲ့ဒါမှသူကအသက်ကလည်းအမတန်ရှည်အလုံးမမင်္ဂလာရှိတဲ့အမျိုးသမီးကြီးစက်သေးရှိတဲ့အမျိုးသမီးကြီးတထိတ်လက်တထိတ်နော်တော့ကျောင်းလည်းကျောင်းမကြီးမို့လားဘုရားဘာသာတွေနေလို့ဆိုတော့တောတာပန်လည်းဖြစ်တယ်ကျောင်းမကြီးလည်းဖြစ်တယ်နော်တန်ဃာတွေရနေပြီးအလေးမြတ်အရာအားကိုးနေရတယ်မို့လားတန်ဃာတွေတို့ကနော်သူ့ကိုမိပြရတာတန်ဃာတွေအများကြီးချမ်းသာနေကြတယ်တော်တကလည်းရှိတယ်အတိုင်းဝိုင်းရလည်းကြီးတယ်တထိသမီးတင်းစရာတထိရသမီးနော်အဲအဲ့ဒါသူပြောတော့ဟိုးဇာတ်ကြိုပြရနေပြီးတော့တဲ့လာတယ်မင်းကတထိကြီးအသားတင်းစရာတထိကြီးမှသမီးနော်ဝိတာခါဆိုတာအဲ့ဒါသူကအမဒါမကျသေးရှိတယ်သူကဒီတာဝတိလာတော့ရတယ်ကမင်းနေပါတယ်ဟုတ်ကအကုန်လုံးသူ့ကိုအလေးမြတ်ပြပြီးတော့နော်ဟိုမိတ်ဖွဲ့လည်းအမနာကောင်းနေပြီးတော့မသိလားလူမွေးလည်းအမနာကောင်းနေနော်သူ့ကိုလာတော့ရတယ်အုံးဖြားဖြားတာသောင်းသောင်းဖြားဂျိုးစူစားရတာသိလားဝိတာခာဝိတာခာဝတ္ထုမှာကတော့ဓမ္မပဒမှာရှိတယ်ဖတ်ကြည့်ရင်သိတယ်အဲ့မှာလာတယ်နော်ဝိတာခာရဲ့အစားအဲ့တော့ပြောလိုက်တာအဲ့လိုမင်္ဂလာပွဲမှာတခါတည်းဝိတာခာကိုပြင်ဖိတ်ပြီးတော့ထုံးဆောင်ဝိတာခာကလည်းလာတိုင်းမင်္ဂလာလာတော့အဲ့ဒါတွေ့ရောသူကအဲ့ရှင်ဥဒါကြီးသရိုသမီးခန်းထဲမှာရောက်နေတာကိုမြင်သွားတာဝိတာခာဝိတာခာဆိုတာကဘုရားအဝိဇ္ဇပတာရဏဓမ္မအဝိဇ္ဇပတာရဏတန်ခါအဝိဇ္ဇပတာရဏပဲရဏသုံးပါးကိုမတုံ့နှုတ်သောယုံကြည်ခြင်းနဲ့ယုံကြည်တဲ့အရိယဥပဒေကမှာသူကသောတာပန်သောတာပန်မူတာပါတော့သေလို့တော့မပြောဘူးပြောပါမလားယုံကြည်ရတဲ့စကားအဲ့ဒါပြတာနော်ဖခင်ကဝိသဟာပြောတာနဲ့ဘာလို့မဆုံးဖြတ်ခိုင်းတယ်လို့ဆိုတာနောက်မှာကျတော့အဲ့လိုဆုံးဖြတ်လို့မရဘူးလေနော်ဘလို့ယုံကြည်ရတယ်ဖြစ်ဖြစ်တရားခံကမဝင်ခံမှုဆိုရင်မတရားအတရားရမှာဖန်ဆင်းနေစေရောက်တော့မှာမနော်ဒါမှမဟုတ်အဲ့လိုတော့မလုပ်ရအောင်နော်အဲ့နဲ့သူကအဲ့လိုမျိုးမျက်စိကိုရလူတွေမမြင်တဲ့သရိုသမီးရအခန်းတက်ကိုရှင်ဥဒါရောက်လာမြင်တဲ့အခါကျတော့ဝိသဟာကသွားလျှောက်တယ်အရှင်ဘုရားမာတုကမှာတက်ရောက်တဲ့ရဟန်းတစ်ပါးအဲ့သရိုသမီးကဘာမှမရှိဘူးတဲ့နော်တက်ရောက်တယ်ပဲသရိုသမီးတရားသူကလည်းတက်ရောက်တယ်တော့မတော်တာနော်အမျိုးသမီးတွေအနှစ်ယောက်သုံးယောက်ရှိပြီးအလှပြင်နေတယ်ဆိုရင်တော့ရဟန်းဝင်သားတွေအကြောင်းမရှိဘူးမလားကိုတော့ကိုတော့ဝင်ရလားဝင်ရလားကိုတော့ဘာဆိုင်လဲကရဟန်းနဲ့ဘာဆိုင်လဲလားဘာမှမဆိုင်ဘူးနော်အေးဘုရားလည်းတော့ဟိုဘက်ဖြစ်လို့ပြင်နေတာပေါ့အဲ့ဒါအရှင်ဘုရားမျက်စိကွယ်ရအကာကွယ်လူမမြင်နိုင်တဲ့နေရာမှာမတော်ပါဘူးအရှင်ဘုရားတို့ဒီအမှုဟာဟလာအရှင်ဘုရားတို့ဒီဘေရုဏသမာသအမှုကိုမလိုလားတော့လဲပဲသာသနာမကျင်ကျွတဲ့ပုဂ္ဂိုလ်တွေယုံကြည်ဖို့ရအင်မတန်မှခင်းရပါတယ်ဗောနော်ယုံကြည်ဖို့ခင်းရတယ်မလားအဲတမျိုးနှစ်မျိုးသုံးလေးငါးမျိုးထင်မသွားနိုင်ဘူးလားအဲ့လိုတွေထင်သွားနိုင်ပါလေသာသနာတိုက်ခါကြနိုင်ပါလေအရှင်ဘုရားဆိုတော့ရှင်ဥဒါရလည်းကတိကတအရစီထုတ်သီလာပဲလေသူကနားမထောင်ဘူးဝိသဟာရှောက်ပြီမလို့သူတို့ရှင်လောက်နေတယ်ပြဒီနေ့ခေလာလို့ရတော့ငါဖုံးကြီးกว่าဆိုပြီးတော့သင်္ကန်းဝေးထင်ရလို့တဲ့ကတော်ရှိတယ်လူတွေပြောရင်တို့ကမကြိုက်ဘူးတို့ကိုပြောရခေါင်းလားဆိုပြီးတော့နော်အော်မာတို့ကိုတို့များဘာမှန်နေလဲမသိဘူးလားလူကလောက်တော့တလွဲပြောတော့မကြိုက်ဟိုမြမစကမွန်စီတာပြောတော့မကြိုက်ထိုင်တော့ဟောင်းလောင်းဆိုတာလို့ဖြစ်နေပြောတော့ဘာဖြစ်လဲမကြိုက်ထိုင်တော့ဟောင်းလောင်းဟလာအဲ့လိုပဲတချို့ဖုံးကြီးအဲ့လိုပဲနော်ဘာစင်ရင်တုံးတရားမှမရှိဘူးပညာလည်းမတတ်ဘူးနာလည်းမလဲဘူးပြောတော့တလွဲပြောတော့လောက်တော့တလွဲပြောတော့မကြိုက်ဘူးရှင်ဦးဓာကြီးစဉ်းစားကြည့်လေဝိသခာသရာစာတက်ပေးတယ်ပဲနော်ဒါမျိုးကောင်းသမီးစာတက်ပေးတယ်အတန်းဝမ်းလည်းတထေးသမီးကျောင်းအမကြီးသောတာပန်ပဲသူပြောတာမားတယ်လို့ရှိပါမလားအမှန်ကတော့နော်အဲ့ဒါ तू ကဒါပေမဲ့ဝိသခာပြောတာလည်းမကြိုက်ပါဘူးနော်ရှင်ရှင်ရှင်ပြောတာပါပြောတာကတော့ तू ကဟိုအတ္တစီဒုတ်တိလာသဘောဆန်တဲ့ပုဂ္ဂိုလ်ဆိုတာနားမထောင်ဘူးအဲ့ဒါဝိသခာလည်းပေါ်သေးတော့မမှတ်နဲ့မလျှော့ဘူး तू ကဒီကိစ္စကဖရာအသိကိုအသိမှဖြစ်မှာသူကဖရာတော့မလျှော့ဘူးတခါတည်းအဲ့ဒါကိုခါတဲ့လမ်းထွက်တက်ပြီးတော့လက်နော်လမ်းထွက်တက်ပြီးတော့ခါတဲ့ဝိသဟာကိုရော်လေးလိုက်လျှောက်တာကိုရော်လိုက်လျှောက်တာလမ်းထွက်သွားပြီးတော့တဲ့အဲ့ဒါအရှင်ဥဒါကြီးဆိုတဲ့ကိုရော်ဟာသရိုသမီးနဲ့မင်္ဂလာသရိုသမီးနဲ့အတူဒါအိတ်ခမ်းထဲမှာဘယ်သူမှမရှိတဲ့နေရာမှာနော်သရိုသားသရိုသမီးအဲ့ဒါလောက်တာအိတ်ခမ်းထဲမှာတခါတော့ဝင်နေပါတယ်အဲ့ဒါကိုရော်တို့ဟာပြောကြပါအောင်ဖခင်လျှောက်ကြပါအောင်ဆိုပြီးတော့ဝိသဟာကလိုက်လျှောက်တယ်ကိုရော်လေးကိုအကိုရော်လေးကနေပြီးတခါတော့ဖခင်စီရောက်မျက်စောပြားကဒီတိခါဘုကိုထားတယ်ပေါ့ဟုတ်လားဒါကလည်းပဲဥစဉ်တော့အလွန်ကိုမသိလျော်တဲ့အကြောင်းပဲဟုတ်လားမြို့သမီးနဲ့ပတ်သက်တဲ့ကိစ္စဆိုတာရဟန္တာဆင်ញင်ရမှာနော်ပါဇက်လက်မကမြင်ရဘူးလက်လက်မကမြင်ရဘူးနေထိုင်တဲ့ဆင်ញင်ရတယ်
ကဲရစရာဖြတ်တတ်တယ်ဟုတ်လားခုံကျွေးသူအကျော်ဆုံးပဲဖြတ်သွားတတ်တယ်အဲ့ရတော့ဒီလိုနေတဲ့အခါမှာတိတ်ခါဘုကတို့ရတော့ပါလာစီကလည်းပဲဖြတ်နိုင်တယ်နော်တန်ခါဒိတ်တွေလည်းဖြတ်သွားနိုင်တယ်တန်ခါဒိတ်ခါတို့ရတော့ပါတော့ကာယတန်တာကဖြတ်နိုင်တယ်အဲ့လိုမမြင်ခွေရမှာနေပြီးတော့ထိတွေ့ကြတယ်ဘာသူသိပါမလားသိနိုင်လားမသိနိုင်ဘူးမလားငါတို့သိဖြတ်နိုင်တယ်ဟာပါစိလည်းဖြတ်နိုင်ပါစိ
ဒီရာသေးစားတဲ့ဥစ္စာဒါလည်းအဝတ်တစ်ခုအရရတော့ဒုတိယအနေရတာဒုတိယအနေရတာကတော့နိုင်ရဝဟောမနာပရိစ္ဆေနာအာသနဟောဒီနာလကမဏိယနာလကမဏိယနာလကမဏိယမေရုဏသံဝါဒကိစ္စဟောရမစွမ်းနိုင်ဘူးတဲ့ပရိစ္ဆေနာအာသနဖုံးလွှတ်အပ်တော်နေရာဒီဟောဒီဖြစ်ဘယ်လိုဖုံးလွှတ်အပ်တော်ဆိုရင်ဟောရနိုင်ဝဟောမနာပရိစ္ဆေနာအာသနဟောဒီနာလကမဏိယမေရမှုကရမစွမ်းနိုင်ဘူး နိုင်ဝပရိစ္ဆေနာအာသနံသရာတို့ကမဖုံးကွယ်အပ်ဘူးပြင်းကြီးပဲပြောဒီမှာတရားရလရာကြီးထိတာပြင်းကြီးကြားထဲမှာဟုတ်လားမြင်နေရနော်အဲ့လိုတရားနေထားအပြည့်ထွက်တဲ့တရားနေဟိုဝါဆိုကြောင်းတော့မြင်နေရတယ်မဟုတ်လားပြင်းကြီးပဲနော်ပြင်းကြီးပဲမြင်နေရသို့သောအလင်းစားကောင်းဒီမှာတို့ကတော့လိုက်ဝါဆိုင်ဩဝါသိတော့အဲ့မျိုးသမီးကိုကြီးစားစကားပြောလို့ရတယ်ဘယ်လိုတွေမကြားနိုင်အဲ့လိုနေရာမျိုးမှာရဟန်းတစ်ပ
အမရတို့ရောဟိုကနောင်ဆရာတော်တို့ဆူရှင်ဆရာတော်ကြီးတို့မူရှိတယ်ဆရာတော်တွေကအမျိုးသမီးနဲ့စကားပြောတာမှာအော်ဂျေအော်ဂျေပြောတယ်ဘာလို့ပြောတယ်လဲငါတို့ဘာပြောနေတယ်ဆိုတော့သိစေချင်လို့ဟုတ်လားအဲ့ရမှတ်တာနော်စကားတိုးတိုးပြောတယ်ဆိုတာအများကြီးတိုးတိုးပြောတာကောင်းတယ်သို့တော့အမျိုးသမီးနဲ့စကားပြောတဲ့အခါမှာကြဲကြဲပြောရင်ဘူးကောင်းတယ်ဘေးမှာလူမရှိတဲ့အခါကြဲကြဲပြောပါကိုကသွားတာမတွေ့နဲ့နော်ကိုစီကအမျိုးသမီးတွေကလာတယ်ဆိုရင်သတိထားကြတစ်ချက်ကတော့တို့ရောအမျိုးသမီးတွေကကြောင်းကိုလာမြှောက်လာတဲ့နားလေလားနှစ်ယောက်လာတဲ့အမျိုးသမီးကပြည်ရဟဘကပြည်အဖော်တယောက်ရှိလို့ရှင်အဘမတင်တိဟုတ်တယ်နားလေလားရဟန်းကလည်းဘေးအကွင်တစ်ပါးအကြောင်းသားတယောက်နီးနားမှာနားလေတဲ့ပုဂ္ဂိုလ်နားလေမှာရပါနော်နားမတဲ့ဥစ္စာဘေးမှာထားပဲကလေးပေါက်စားလာထားပြီးတော့ပြောလို့မရဘူးဟုတ်လားအေးနားလေတဲ့ပုဂ္ဂိုလ်တယောက်တော့ရှိမှာပေါ့နော်အဲ့လိုမျိုးစကားပြောရင်ဒါတို့ရောဟိုအဘတင်စရာအကြောင်းမရှိဘူးပေါ့နော်ဟမ်ဘယ်လိုကြွားရဲတော့ကြွားရဲလည်းဖြစ်တာပဲဘယ်နေရာနေနားကွယ်ရပါဆုံးမှာဒါကြေးတာမဟာတရနဲ့ပြောကြတာလားရွာတဲ့ဘုရားကသွားရင်တတိထားမှာပေါ့ရွာတဲ့သွားရင်ဆိုမှာအဖော်လေးတော့ခေါ်တော့အဖော်မပိုင်လည်းပဲဟိုဘယ်လိုလဲအိမ်ထဲမှာဝင်တယ်လေကိုအเจ้าမှမဟုတ်ဘဲနဲ့ကိုတော်လေးကတော့ကြောင်းနေတာအကောင်းဆုံးပဲနော်လွတ်လပ်တာကတော့အိမ်သွားတယ်ဆိုဆင်ဆင်သွားရတယ်နော်အမျိုးသမီးတွေရှိတဲ့အိမ်ဆိုလို့ရှိရင်တို့ရတော့အမျိုးသမီးတွေရှိတဲ့အိမ်ဆိုလို့ရှိရင်အဖော်ရှင်သွားလို့ရတယ်ဖော်မရှင်တော့အိမ်ထဲမှာဝင်တယ်အပြင်မှာပဲထိုင်လူမြင်နိုင်မဲ့နေရာမှာထိုင်ရတယ်ဟုတ်လားအဲဒါမှမဟုတ်အဲ့အဘဒရာမဟာဒရာကြဟိုလိုတော့ရှိတယ်ဒါအဘဒမသိကြတယ်နော်ဟိုအဆရာကသူကစိုက်တတ်တဲ့ခါပေါ့အဲ့ညာတွေကသူကဝိုက်တတ်တဲ့ခါပေါ့မဟုတ်ဘူးသူကဝိုက်တတ်တယ်စိုက်တတ်တယ်လားတဲ့အဲ့ဒါတွေကစိုက်တတ်တယ်လားဆိုတာကစောင့်ထိုင်းနိုင်ရင်စောင့်ထိုင်းရမယ်တမင်တကာလုံချင်းရင်တော့အဘဒတယ်နော်ဒါတော့သင်္ကန်းယုံသွားတယ်အစကောတိခိယနဲ့ညီယုံတာပဲအဘမတင်ဘူးတမင်တကာပြီးခဲ့ပြည့်လို့အဘဒတယ်အဲ့ဒါတော့တကယ်လို့အဲ့လိုစောင့်ထိုင်းပြည့်တခြားယုံတယ်ပြည့်မှာပြတ်သွားတယ်ပေါ့နော်သင်္ကန်းပုံစံပြောင်းသွားတယ်ပေါ့နော်ရှည်ထွက်လာတယ်တူသွားတယ်အမျိုးမျိုးပေါ့နော်မညီတော့အဘမတင်ဝင်လာဟုတ်လားတမင်တကာတော့တော်သွားတယ်လုံးဝဖြစ်သွားတယ်အဲ့လိုမျိုးပြောတာတကယ်လို့ကွာအကြောင်းရှိလို့မို့မတင်တော့လို့စကားကိုအများကြားလောက်ခက်ကျက်ကျက်ပြောလိုက်တယ်အဘမတင်မှာဝင်လာတာဟုတ်လားအဘမတင်ဒီတိဟဝေးအဘမတင်တော့နော်အေးသူကဟိုကဝိုက်တာဒီလားမဟုတ်ဘူးဒီလားလိုက်တာပေါ့တင်တယ်တူတူတက်တာတော့ပြောရမယ်တို့တော့ဒီလိုအကြောင်းရှိရင်တော့ကျက်ကျက်ပြောလိုက်အဘမတင်နိုင်ဘူးနားလည်လားအေးအမျိုးသမီးကတယောက်ဖြတ်နေမယ်ပေါ့နော်အေးမတော်ရခကောင်းကောင်းပါကွာမြေသမီးတွေနေတဲ့အင်းတော့မိသားစုနဲ့နေတဲ့အင်းဆိုတော့ရမိသားစုနဲ့နေတဲ့အင်းဆိုတော့သွားလို့ရပါတယ်ဒါပေမဲ့အိမ်မှာယောက်ျားလေးမရှိဘူးဆိုရင်အိမ်ထဲမှာမဝင်သင့်ဘူးနော်သူတို့ကမှလည်းရှိသေးတယ်ဖုန်ကြီးလာတယ်ဝင်ထိုင်နေတယ်မိသားစုနှစ်ယောက်သုံးယောက်ရှိတယ်နှစ်ယောက်သုံးယောက်မလာဘူးသူတို့ကဟာတယ်ကော်မတီတောင်နဲ့ရဟန်းတော်ပြစ်ထားခဲ့တာကိုကကိုနှစ်ယောက်ကိုထပ်တော့သူလာတော့လည်းကိစ္စတော့မရှိပါဘူးဒါပေမဲ့လူမြင်မကောင်းဘူးပေါ့နော်ဟိုဘယ်လိုပြောမလဲအရွယ်ရှိသေးတဲ့အမျိုးသမီးဆိုရင်ဘယ်လိုမှမသိတော့ဘူးသိလားဟုတ်လားစင်ကြင်ဘူကောင်းတယ်ပေါ့တို့လိုက်ပါစားရဩဘာတိတော့ဂျုံရင်းတဲ့စကားပြောမှဆိုရင်တော့ဘာလို့လဲအလန်းအလင်းစခေါ်အလန်းစပဲနော်အလင်းစခေါ်စွမ်းနိုင်တည်တာတဲ့ဂျုံရင်းတဲ့စကားဆိုတာဒုထနာဝါစာတိခါဦးမှာလာတဲ့စကားမျိုးတွေပြောမယ်အတက်ကမှာပါရစရိယတိခါဦးမှာလာတဲ့စကားမျိုးတွေပြောမယ်ဆိုရင်ဘာလို့လဲစွမ်းနိုင်ပါတယ်တက်ကိုကြတိုးတိုးပြောရင်မရဘူးလားစတာပေါ့နော်ဒါမှမဟုတ်
နားခွေရသူများမကြားနိုင်တဲ့နေရာမှာရဟန်းတမျိုးသမီးနှစ်ယောက်တည်းမရှိရဘူးရှင်ရဟောနိဒ္ဒဇာတိခါဘူးရနောက်ပါစတဲ့မှာနော်အနည်းဆုံးပါစရပဲတင်မယ်နော်ပြောလိုက်ရငါဒေါက်တာဝါစာကအဲ့အဲ့တော့ပါရစရိယာစကားလေးပြောအဲ့တိခါဘူးအပတ်တင်မှာပဲဟုတ်လားအဲသူကကြတော့ပါရစိကမာရဘူးလေတန်ခါတိတိနာပါပါစိနေနာမှာဒွိနာဓမ္မနာဟုတ်လားကျွန်တော်လည်းအတူတူပဲနော်အတူတူပဲအသေးအောင်ဖြစ်ပေါ်လာမှအကြောင်းလေးကဘယ်လိုလဲဆိုတော့အဲ့ဒါလည်းပဲသူကအဲရှင်ဥဒ္ဓါကြီးပဲနော်ရှင်ဥဒ္ဓါကြီးသူဘာလို့တရုံဆိုတော့မြတ်စွာဘုရားမျက်စိကွယ်ရာဖြစ်တော့ဆိုရမှာကွယ်ကာသောရမှာအမျက်သမီးနဲ့ယဟန်တယောက်ချင်းနှစ်ယောက်ထဲမနေရဘူးလို့အဲ့လိုကြံပြီးတော့တဲ့သူကအဲရှင်းတဲ့ဟာကိုသာရှောင်းတာနော်ရှောင်းပြီးတော့သူကအကွယ်ကာမရှိကာမမှုပြည့်နေမစွမ်းနိုင်တဲ့အနိဘာ12တောင်းနဲ့ဘယ်သူမှမကြားနိုင်တဲ့နေရာမှာအမျိုးသမီးတဲ့ခါတဲ့တယောက်ချင်းချင်းထိုင်းနေတာသူကဝိဒါခါနဲ့တွေ့ပြန်အောင်ဒါဝိဒါခါအရှင်ဘုရားအဲ့လိုမလေးပါနဲ့တကယ်မတော်တရော်စကားတွေပြောနေတယ်လို့အရှင်များတို့မပြောချင်ပြပါတော့အရှင်များတို့ဆန္ဒမရှိပြီမယ်လို့အစားပုဂ္ဂိုလ်တွေထင်ကောင်းထင်စရာရှိပါတယ်အဲ့ဒါရှိတယ်နော်အဲ့လိုထင်တာရဖဲလာကတကယ်ရှိတယ်ရောပရိသနာရောနေသာသက်ခါဘူးမှာပဲလားနော်အဲ့ဒါသူကဘာတော့ဆိုတော့အကြောင်းကအာရောပရိသနာရောနေသာနာဘာမှသက်ခါဘူးလားဟောလာမယ်ဓမ္မဒေသနာဓမ္မဒေသနာဟုတ်လားမသိဘူးအဲ့ဒါရှုပ်တာကြီးရတဲ့အိမ်ဝင်းတကားနဲ့တကားအိမ်တကားကိုခွဲပြီးတော့မှအဲ့ဒါကเอวินตะกาเอตะกาบ่รู้มะล่ะเอตูอ่ะหว่าเอวินตะกามาจอกมาน่ะชวนมาบ่รู้แล้วมันเปียกออกมามีดอกล่ะอู้มาบ่ละจ๋าดอกว่าเอวินตะกามาชวนมาสิแหละชวนมาชวนมาเอวินตะกาบ่รู้เนี่ยบ่สิแหละตัวไอ้บ่าวเอวินตะกามาเนาะชื่ออุดายเอวินตะกามาจะชวนมาเนี่ยแหละตัวติ๋ดแล้วสกาပြောน่ะตะยาฮ้อล่ะบ่ฮ้อล่ะอะมาตะยาสกาပြောล่ะตัวตะยาสกาပြောไปดอกအဲ့ဒါနဲ့ဟိုအိမ်ပေါက်ကနေလှမ်းနေတယ်ရောက်မှဖြစ်သူကဘာတွေ့ရမှန်း哦ငါချွေးပါလေလေတဲမခေပါလားနော်ငါသားမရှိခင်ကလင်ငယ်တွေဘာတွေများရှိနေလို့အဲ့လိုတည်းရတာအဲ့လိုတွေ့ရတယ်နော်အဲ့လိုထင်တာနော်စာမတယ်ပဲလာလာသိလားအဲ့ဒါနဲ့ဟွာကဟိုရောက်မှကဒီဦးဇနိုအိမ်တကားပေါ့မှာရှိနေရှိတာအဲ့ဒါချွေးမတဲ့စကားပြောပြီးတော့ရှင်းဦးလာကြီးအဲ့အိမ်တကားကိုသွားပြီးအဲ့ရောက်မှတဲ့စကားပြောပြန်ပြောတော့အေးဘောကအေးအိမ်ဝင်တကားပေါ့မတန်ကတော့ချိန်မှပြည့်တယ်ဘလို့တွေ့တယ်မှန်။ဩငါရခမကြီးလည်းကြီးတာကြီးတာမပြည့်စည်သေးပါလား။သူလည်းပဲမယိုးဘူးပဲဆိုပြီးတော့ဟာလား။သူကငယ်နောင်းထင်လာတယ်နော်။အဲ့ထင်တဲ့ခါကျတော့သူတို့ချိန်မှတရခမနှစ်ယောက်တွေ့ကြတဲ့ခါကျတော့ဟဲ့။ဩမညီဟိုကရောနဲ့ဘာပြောတာလဲ။အဲ့ကရောနဲ့ညီနဲ့ဘလို့ပတ်သက်နေတာတုံး။အမေကျမသာမေးနေအမေရောယိုးရောယိုးလို့လား။ဟာလားရခမကြီးလည်းတခါလဲဟိုချိန်မှပြည့်တယ်ပြန်မေးတာ။ဟုတ်ပါဘူးငါတရားဟောတာပါအေးအဲ့ကရောကြီးကကျုပ်လည်းတရားပဲဟောတာပါ။ဩဒီကိုရောနဲ့တရားဟောတာပဲ။ဘာလို့တူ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 ပြောနေရတာတုံးပေါ့။တရားဟောတာကြည်ကြည်ပြောတာဘာဖြစ်မှာမလို့တုံး။အဲ့ဒါနော်အဲ့လိုအဲ့လိုနော်။အေးအဲ့ဒါ။အဲ့ဒါတို့ရောဓမ္မဒေသနာသိခါဖို့အဲ့လိုမျိုးရှိတယ်သူက။ဒါမှမဟုတ်အမျိုးသမီးတွေကိုတရားဟောလို့ရှိရင်အဲ့လိုဟောလို့မရအောင်နော်။အဲနှစ်ယောက်ဆောင်းဟောင်းဟောတာဘုမဟောရဟောရင်လည်းပဲ။အမျိုးသမီးတွေကြီးဟောလို့မရအောင်ကြားလိုက်ပါမှာ။ဓမ္မဒေသနာပါ။ဟောရောပရိသနာရောနေသစရာသိခါဖို့ကောင်းမှတ်မိတော့အဲ့မှာရှိရဲသူက။အဲ့လိုမျိုးဖြစ်တတ်တယ်လို့ပြောတာသိလားအဲဒါမျိုးတော့အဲ့ဒါနှစ်ယောက်တည်းပြောတာဆိုတာကိုကတော့ပြောတာတော့ရိုးရိုးပြောတာပဲဒါမျိုးတော့ဘေးကလူကအမြင်ကြတော့တမျိုးဖြစ်သွားတယ်နော်ဒါကမင်းလေးတဲ့စကားပြောကြတော့ကျယ်ကျယ်ပြောတာပိုကောင်းနော်ဟေးဘာတော့မဲသွားတော့ဘာတော့မလို့ဘာညာနေကျယ်ကျယ်ပြောလိုက်ဘေးကလူကကြားအဲ့ဒါတန်တရားဖြစ်เสียမရှိတော့ဘူးလားနှစ်ကိုကြတူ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 ကပ်ပြောနေကြတယ်ဘာတော့ဘာဒီကိုတော့ဆိုပြီးဟုတ်လားမိုင်းတော့အဲဖုန်ကြီးတဲ့ခါကြမယ်ဗျာသိလားနော်အဲသူတို့တဲ့ခါကြမကြတယ်ဖုန်ကြီးတဲ့ခါကြနေဦးမှာဖုန်ကြီးတဲ့ခါတော့တော်တော်လေးတဲ့ခါကြမယ်ဟုတ်လားရာဒီတရားဝယ်ဖြစ်ပေါ်လာမှအကြောင်းလဲတာဒါလေးပါကွာထူးမရှိပါဘူးကဲအဲ့ဒီပဲလေးကြည့်အောင်120ဘာတီဘာတီ120ကိုကြည့်လိုက်တဲ့အခါမှာဣတိခါဘုကမျက်စိမမြင်နိုင်လောက်တော့အောင်ဖုံးကွယ်နေတဲ့မရုကမှာတို့ကထိုင်နေသတာအချင်းချုပ်မြမပြထူးမရှိကြော်ချအရောရာစကုရာသောတာရာမျက်စိကိုရနားကိုရနှစ်မျိုးရှိတော့လဲအဲ့ဒါကွင်းတာရဟတာနှစ်မျိုးရှိတယ်စကုရာဟာသောတာရာဟာတွေ့လားကွင်းပြီးတော့အဲ့အောင်မှာစကုရဟဟိုသာယူအဲ့ဒါလည်းကွင်းတာကျွန်တော်တို့ကကြောကြောဒီဘက်ကိုလာ111ပရိသနာရဖုံးခထားတဲ့နေရာဦးဒီနယံအဝူအစသည်ဖြင့်ကွဲကအဲ့တော့နေရာဒီအဲ့ဒါကွင်းတာတို့ရလေးတော့ကကြည့်တော့အခန်းလေးနဲ့ရဟန်းနဲ့မာတုကမာတယောက်ချင်းထိုင်နေတဲ့တကားကိုပိထားနေအပြင်ဘက်ကတကားမနေရောရအဖို့ရှိတော့လဲပရိသနာအာသနာဖြစ်တော့ကြောင့်တို့အပြင်ဘက်ရအတွင်းရှိရဟန်းတို့အပတ်မသိအောင်မတက်နိုင်တော့သေးတယ်နော်အတွင်းထဲရောက်သွားပြီစင်ဟာပါအိမ်ထဲမှာအခန်းချင်းချင်းလေးထဲမှာဟုတ်လားမြို့သမီးနဲ့ရဟန်းနေရာရှိနေတယ်အပြင်းရရှိတယ်လို့သူတို့အဘမတဲ့လောက်နိုင်သေးလားမလို့နိုင်တော့ဘူးเนาะဆိုတော့ဘယ်လိုပဲလို့မသိတော့ဘူးမလားမြင်မလို့ပါမရတော့တာเนาะအလကမနိရဲ့အိပါဠိထားရတော့အကဒရာကြီးကျော်
မေရမွေမရတော့အကာအကွယ်ရှိတော့လုံခြုံမှုသဘောဒီအရာကွင်းတာအလံကမဏိရဲ့အလံကမဏိရဲ့စွမ်းနိုင်တဲ့အကာအကွယ်ဆိုဘလို့ကာကွယ်လဲအဲ့ဒါပြောတာနော်တွေ့လိုက်တယ်မှာစာပေကြီးတယ်မှာအလံကမဏိရဲ့စာပေအလဲမှာလေမေရမွေတော့အကာအကွယ်ရှိခြင်းလုံခြုံခြင်းသဘောဒီအရာကွင်းတာတွေ့သလားဟာအစမို့အလဲမှာအလဲမှာတင့်နဲ့တဲ့ဒုတိယစာပိုက်အလံကမဏိရဲ့အနက်စလုံးလေးနဲ့ပြတာပိုက်အလဲကောင်းမှာမေရမွေလဲပါတော့သဘောဟူသည်တွေ့လောက်တယ်ကမလေးဒုက္ခပဲအဲ့ဒီပိုင်းအောင်ဆုံးသားလေးမှာမေရုံမှုကိုကာဝယ်နိုင်လောက်အောင်အကာအကွယ်ရှိတဲ့နေရာအလံကမဏိရောက်ခေါ်သည်အရာလေးကွင်းနာမြစ်သာကပေးရသွားကြည့်ကြချင်းထိုင်ချင်းလျောင်းချင်းဆိုဣရိယာပုတ်လေးပါးဒီမြစ်သာသာမားမြစ်သာပဲထိုင်ချင်းလို့ပြောတာနော်တကယ်တော့တခုတည်းမဟုတ်ဘူးသီလားလျောင်းထိုင်ရသွားပါပဲမတ်တက်ဖဲရက်နေရက်နေထိုင်မဲ့ထိုင်နေနေအတူပဲထိုင်နေနေစကားပဲပြောဘလိုပဲလို့နော်ဣရိယာပုတ်လေးပါးအရာကွင်းနာထိုင်ပြင်းတော့လျောင်းရပြည့်အတွက်ထိုင်ချင်းထပ်ပြင်ပို့၍ဖြစ်နိုင်ခဲ့သောလျောင်းဣရိယာပုတ်ကိုပါယူပါအရာကွင်းနာတရားဝါစာတာဒီဘက်တင်းနေနဲ့ဇွန်ကြိုက်တော့စကားရှိသူဟူသည်မြည်တိနေနဲ့မြမူသားစကားမပြောတော့အရိယဥပတိကမှအဒီအရာကွင်းတာတရားဝါစာဘလို့တကမှမျိုးလဲဆိုအဲ့ဒါပဲနော်အရိယဥပတိကမှပြောတာအော်ဒပိုက်ကိုသွားအော်ဒပိုက်ကနိစ္စမပရိစ္ဆနာမှာနော်ဒါတော့ကာရတော့ကာရတပါဆိုတာပါတော့မြင်းသူတိုင်းဟုတ်ရှင်မဟုတ်မြည်အမြင်လွဲခြင်းလဲလွဲတဲ့သည်ဖြစ်ပေတဲ့ရဟန်းကမာတုကမနဲ့အတူထိုင်မိပါကြောင်းဝန်ခံမှသာလဲတက်တော့အဘက်ဖြစ်ဆုံးဖြတ်ရမယ့်အရာကွင်းတာဝန်ခံမှသာတင့်တယ်အဘက်ဖြစ်ဆုံးဖြတ်ရပြီအရာကွင်းတာသူကနေတဲ့ဝိဒနာမှာအဲ့ဘယ်သူကပါဠိတော်အတိုင်းပေါ့နော်ဘာလဲဆိုတော့ပြည်သူတော်တွေနမတိန်နာဓမ္မနဲ့ကြရတာကာရတာပေါ့မလားဝန်ခံမှဆုံးဖြတ်ရမှာနော်ဝန်ခံမှတော့ဆုံးဖြတ်လို့မရဘူးပေါ့နောက်တစ်ခုကဇေနဝါဒတတရဝဆတရအာကာရဆင်းရပြတာနော်သူအရိယဥပါဒိကမှာဟိပြောဆိုဆွဆဲပုံတဏိပြတော့ဝါကြတိသူကအဲ့ဒါကြတော့ရှေ့ကြတော့ဒီလိုမြင်တယ်ပဲပြတော့လားတရားတော့ဒီအဝတ္ထုတရားအကြောင်းနဲ့ပြည့်ပြည့်စုံပြောတာနော်ဇေနဝါဒတရားဝဆသာသူတို့ဇေနဝါအကျင့်အချင်းရာနဲ့တကွမူလီမြင်လားဘယ်လိုဘယ်ပုံအကောတော့ဘယ်လိုတွေ့ခဲ့တာပါဆိုလားတိတိကျကျပြောလာတာနော်အဲအဲ့ဒါဆုံးဖြတ်ရမည်ဘူးလို့အဲ့ဒါကွင်းတာထိုတရားဘုရားပြောဆိုပုံတနည်းပြဝကြအဲ့ဒါကွင်းတာနောက်တစ်ခုကဘာရှိသလဲကြည့်လိုက်ကွင်းတာအောင်းသားလေးမှာနေထိုင်မို့သို့မဟုတ်အိတ်နေပုံအချင်းရာနဲ့တကွအမေတို့မှုကိုလာနေတော့မစိုက်တဲ့ဝတ္ထုကိုထုတ်ပေါ်ရေးစောရနာပုံပြသည်တဲ့အဲ့ဒါလည်းကွင်းတာဒီစကားနဲ့ဘာပြောတယ်လဲပေါ့နော်အဲ့စကားနဲ့ပြောချင်တဲ့ဥစ္စာဟုတ်လားဒါကိုပြောချင်တယ်အဲ့စာပိုင်းအောက်ရှိပါမယ်နော်နောက်ဒီဘက်ကိုကြောအော်ပဋိဇာနနာအဲ့ဒါလည်းမလို့တော့ဒီဘက်ကတကာတက်ပါတရားကြီးအနက်ပြီးပြောတယ်မလို့တနှစ်တော့ပရာဇိကဟူရလောင်းတာလည်းတဲ့ဟူရလောင်းပါစေရမြတ်မတ်သက်မတ်ရမရတော့ကြောင့်အနိယတအမြဲမတ်သက်မတ်အဘောဆိုလို့ဒီအဲ့ဒါကွင်းတာအနိယတရဲ့အဓိပ္ပာယ်မြင်လားအရာဓမ္မအနိယတော်မြင်လားအဲ့ဒီနားမှာနော်အဲ့ဒီအဘိုက်ကိုသွားရလို့ရှင်တင့်ခွင့်ရှိတဲ့အာဘတ်မာတုကမာတုနေရာပဲတင့်ခွင့်ရှိတဲ့အာဘတ်များကပါလာစီကတန်ခါတဲ့တဲ့မျက်စိကိုရောက်ဆိုတဲ့စကားပြောဆိုတော့ကြောင့်စကားပြောမှုနဲ့မဆန်ရကကာယတန်တကသူကဟိုပြောပြတော့အခန်းချင်းချင်းလေးဒီနေဟိုစကားပြောလို့တော့ရတယ်လေမကြားနိုင်တဲ့ဝေးနေဟုတ်တာပါနော်နီးနီးညာညာလေးကတ်ထားမှာဒါပါဒီမှာလိုက်ကလေးတကာထားမှာအထက်မှာအမျိုးသမီးနဲ့ရမ်းနေရှိနေတယ်စကားပြောရင်တော့ကြားရမှာမို့လားဒါစကားကိုယူလို့မရဘူးနော်ဒါပေမဲ့ကြိုင်မှပြုတ်မှဆိုရင်တော့မြင်ရသေးလားမရတော့မလားအေးအဲ့ဒါကြောင့်မရတော့နော်အေးအဲ့ဒါကြောင့်မရတာနော်အဲ့မို့သူကကာသတကကာသတကဘယ်ယူရမှာလဲပါဆက်ရအစစ်လကဘလာတော့ပရိစ္ဆေနအဘများဒီအဲ့ဒါကွင်းတာဒါဒီတခါဘုံမှာတင့်ဝင်စီတာပါလာစီတာတဲ့ပါဆက်ရအကောင်းအဲ့ဒါကောက်အောင်ပါနော်မာတုကမာရပထမနိယတနဲ့ပရောပရာစီကအာတကကာသတကကိုပေါဝင်တော့ကြောင့်မွေးဖွားသားမတတ်ရှင်စမိမအားလုံးကိုယူအဲ့ဒါကွင်းတာသူကကာသတကပါလာမလားအဲ့မိမအားလုံးမွေးဖွားစေမဆိုင်ဒါစတဲ့မိမအလားဧကောဧကာရပဲယောက်ျားအဖော်မရှိခြင်းကိုယူတယ်ယောက်ျားအဖော်ရှိတော့ဣတိခါပို့ရအဖော်မမြည်တော့ကြောင်းအဖော်မမြည်တဲ့ဘာကြောင့်နီးတဲ့ဧကောဧကာရတဲ့ဆိုင်လက်သေးဝင်ခွင့်နော်အဲဘာကြောင့်နီးစတဲ့နေရာကိုအဲ့ဒါမြင်းဆောင်တစ်ချက်ပြအဖော်မမြည်စတဲ့နေရာမြင်းဆောင်တစ်ချက်ပြယောက်ျားလေးယောက်ျားအဖော်မရှိသူကိုယူတယ်ယောက်ျားလေးအဖော်မှာအဖော်ဖြစ်တာနော်ဒီတိခါပို့ရသည်လားမင်္ဂလေးအဖော်အဖော်ဖြစ်ဘူးတဲ့အဲ့လိုမမြင်ကြွယ်ရဆိုရင်သိလားဒါမှမဟုတ်အပြင်ကိုထွက်ရမယ်သိလားနားလည်လားအမျိုးသမီးနဲ့မမြင်ကြွယ်ရမှရဟန်းမရှိအောင်နော်ဟာဘာလို့လဲမိမအဖေါ်ကအဖေါ်မမြင်ဘူးတဲ့မိမတို့ဒီမေတော်မူကတော့ကြည်လသာအပြင်များကိုဖုံးထားလေရှိကြတာတယောက်အပြစ်ကိုသူတို့ဘာဘောဖော်ပြလေမရှိတော့ကြောင်ဒီတဲ့အဲ့ဒါကွင်းတာအမျိုးသမီးတွေဘာလို့ဖုံးမဖြစ်တာအမျိုးသမီးတွေကသူတို့ကဘာလို့ပြောလို့ပြောမလို့ဆိုရင်တောင်းတောင်းအပြစ်လေးဆင်စရာတယောက်ဖော်ကောင်လုပ်ပြီးတော့ပြောတတ်တယ်နော်အဲ့လိုကြည်လေးတဲ့အပြစ်ကိုကြတာသူများဒုက္ခရောက်တာမှတနာတော့မပြောတတ်ကြအများကြီးမပြောကြဟုတ်လားဒီဟာနဲ့ဒီမျိုးသမီးဒီလိုတောင်ဖြစ်ပါတယ်ဆိုပြီးပြောလိုက်လို့ရှင်သိခါကြပြီဒုက္ခမနိုင်နဲ့မလားတပတ်မင်းကလေးနဲ့တော့တောင်းနေနော်အဲမပြောကြဘူးမင်းကလေးတည်းဒါမှမဟုတ်
ဟိုတောင်းတရောက်ကိစ္စဆိုတော့သူကအတင်းတုတ်တက်တယ်နော်ဟုတ်လားအဲ့သူကအဖော်ပြက်တယ်ဗောနော်အေးသူတို့ပါလို့ရှင်မလုပ်ရတော့ဗောလားဒါပေမဲ့အဲ့လိုကြီးလေးအဲ့ဒီမျိုးကိုတော့ဖုံးထားတတ်တယ်သူကတိတ်ကြီးတယ်ဟဲ့လားအဲ့ဒါကြတော့နော်ဒါပေမဲ့သူတို့အဖော်မဖြစ်ဘူးတဲ့ဒါဒုတိယအနေရတဲ့ခါပေါ့ဒီဘက်ကလားတစ်နှစ်လေအဲ့မှာဒုတိယအနေရတမှာရဟောအရာမျက်စိကိုရာကိုမယူပဲနားကိုရာကိုယူတဲ့အဲ့ဒါကွင့်တာအလဲမှာတွေ့လားဒါလာချင်းစားမယ့်အလဲကောင်မှာတွေ့လားငါတို့ဒီသံဃာရည်တဲ့အရာကိုပါဠိတော်ထဲပြထားတော်သံဃာရည်တဲ့အပြင်ဒေါရလာဝါစာသံဃာရည်အဘကလည်းထပ်မံထည့်သွင်းယူရသည်တဲ့ကာယတတကလည်းယူရမယ်ပါလို့ရမယ်ဒေါရလာဝါစာလည်းယူလို့ရတယ်သိလားကာယတတကအပြင်ပါဠိတော်ထဲပြထားတော်ကာယတတကဒေါရလာဝါဒီကဒေါရလာဝါစာကိုယူလို့ပဲများရေးကြတာသိလားဆရာတော်ကကာယတတကအပြင်တဲ့ပါဠိတော်မှာကာယတတကလည်းပြထားတာသိလားနားခွေရသူများမြင်နေရတာဆိုတော့ကင်မို့ပြုတ်ပါတော့ခဲတော့ခဲရမှာနော်နားရလားဒီတိုင်းမဲ့လို့ခဏဝင်တော့ကွယ်ပြီးကင်တော့မပြောတတ်ဘူးလေဟုတ်လားကနော်တက်ဖက်လက်ကွယ်ပြီးကိုင်းတော့ရွတ်တယ်နော်ခုခေကလက်တော့တယ်မလားပါတယ်တော့လူပြိုလက်ပါတယ်တော့မပြောတော့ဘူးလားအဲ့ဒါပဲဟုတ်လားအရလာဝါစာတကားတဲ့အဘကိုထဲတဲ့ယူပါစေရာဝဲဘေကုနောရကဝါအစလကဝါရုံနဲ့လာတော့ရဟောနေသစာတိခါဝနဘကိုယူတဲ့သူကတော့အတိခါဝတို့ရှိတယ်နော်ရှားနိုင်ပြောသည်မြေတယောက်တူရှိပြီးတော့အတူရှိနေမှာဆိုရှိနေအောင်နဲ့ပါစေရာဝတင်သွားပြီနော်မိမပြလာဖော်ဖြစ်နိုင်ခြင်းသာအတိခါဝနဲ့ထူးသည်တဲ့ဒီတိခါဝမိမတွေဘာဖြစ်တယ်လဲအဖော်ဖြစ်တဲ့အရာတွေကွင်းတာသူကဒီမှာရပါတော့တော့ပါလာစိကရာပါလာစိကမအောင်တော့တခါတည်းရပါစေရဟုတ်လားပါစေရလည်းဒရစ်ဆာမလိုက်ကွာဒုံးလာပါစာဘယ်ယူသီလားဒီပါစေရတော့ရဟောဘာယူလဲရဟောနေသစာကိုယူရောပရိသနာရောနေသစာကွာတယ်နော်ရောပရိသနာဆိုတာဖုံးလွှမ်းရတဲ့ရာကိုပြောတာဟုတ်လားရောနေသစာအဲ့ဒီခါဝဲကျသူကတော့မဖုံးလွှမ်းဘူးဟုတ်လားနာမကြားတဲ့နေရာကိုပြောတာဟုတ်လားဒါမတူဘူးပေါ့နော်ရောနေသစာတခါဘကိုယူဆောရမေမရတဲ့ခြားတယောက်ရေးမေရုံမှုဖြင့်ဖောက်ပြန်စီကိုမဖော်ပြလိုကြတော့ကာတဒေါနာဝါစာအမှုကိုကထုတ်ပေါ်ပြောတတ်ကြလေသည်အဲ့ဒါကွင်းတာတစ်ချက်ဒါအမျိုးသမီးတွေအလေးထားပေါ့နော်ရဟောအရာနားရီကွယ်ရာအရက်ကိုလဲ12တောင်းဖြစ်သတ်မှတ်ကြဤထို့ကြောင့်ဟင်းလင်းပြင်ပေါ်မာတုကမန်အတုနေရ12တောင်းအတွင်းမှာအဖော်ယောက်ျားဖြစ်စေမိန်းမဖြစ်စေမရှိရင်ဧကောဧကာယရဟောနေသစ္စာကပ္ပယဖြစ်သည်ဒါဒါရဟောနေသစ္စာကပ္ပယရဟောအရာလားဖြစ်ပုံနဲ့နော်ရဟောအရာနေပြီးတော့ဖြစ်သည်တစ်ချက်ကွင်းတပြေမတူနော်နာဒီတိခါဘောရာအေကောအေကာရာရောနေသစံဖြစ်ပေါ်ဆိုဒီလိုဖြစ်တာသိလား12တောင်းအတွင်းရဟန္တာမျိုးသမီးစကားပြော12တောင်းတောင်းဒီပြောဒီမှာပြောတယ်ဆိုရင်ဒီပတ်ဝန်းကျင်မှာတရားတော့နားလဲလူရှိရှိရမှာသိလားမရှိမဲ့တော့ပြောလို့မရအောင်နော်နားတယ်လားအဲနားမကျဲကျဲပြောရလိမ့်မယ်ကြာဟုတ်လားအဝေးရကြားနေအောင်ကျဲကျဲပြောခတ်တော့ခတ်တယ်နော်ဒါမှမဟုတ်မျိုးသမီးတွေကကြောင်းလာရင်တိခါဘောတွေရတာဘယ်လိုလဲဆိုတာအဖော်ခေါ်လာတဲ့ဟုတ်လားအဲဒါမှကိုကကိုကိုထိုင်နေတဲ့တော်သူလာရင်တော့ဘာမှမရှိပါဘူးလို့အားမသိပါဘူးဟုတ်လားကိုကနေပြီးတော့သူစီသွားတွေ့တာမျိုးကျတော့မဟုတ်ဘူးသိလားအေးဝရင်းတဲ့ဟာပါလေမျိုးသမီးတော်တော်ခတ်တယ်ဘာလို့လဲမျိုးသမီးကနင်းနေကပ္ပရာလုံးလုံးမရဘူးသိလားဒီသိခါပါလို့ရှိရနော်မျိုးသမီးတော်တွေ့ရဟာဈေးဝယ်သွားမယ်ထောက်ကပ္ပရာခေါ်ဈေးဝယ်သွားမယ်ဆိုဘယ်လိုအဘသက်မှာဘောဒီသိခါပါလို့ရမရဘူးသိလားမျိုးသမီးဆိုတာအပြင်ကပ္ပရာအဝေးကပ္ပရာပဲရဈေးမာလို့ရတယ်ရားလိုက်ကြလို့လည်းမရဘူးယောက်ျားလေးဆိုရင်တော့ရတယ်သိလားအနိဒာအဘပညာချိုးအနိဒာတဲ့ဟာဝန်တပါတွင်ဒီစားအဘမရှိပါလာဒီကတည်းကပါစက်တို့နိုင်ပြညတ်တော်မူအပ်ပြီးတဲ့အဘများကိုအာနိယတအဘကိုထမပြတော်မူသည်တို့ဖြစ်၍အာနိယတနှစ်ပါးကဘယ်ကြောင့်ကပြတော်မူပါသည်ဟုမေးဖွယ်ရှိအဖြစ်ကဒီကအာနိယတမှာပါတဲ့ဥစ္စာတွေပါလာဒီကတည်းကဆန်ဆန်ရှိပြီးသားမလားဘာလို့ဒါကြီးပြတယ်လဲဆိုအဖြစ်ကတဲ့အဲ့ဒါအိုးမြေဝါလက်သေးကွင်းကအာနိယတတက်ကနှစ်ပါးတွင်လည်းစပြီးကွင်းရနော်အဖြစ်ကမေးဖွယ်ရှိမြေသားတစ်ဆက်ပြည့်အဖြစ်ကတက်ခါဘုနာပြထားသောအရိယဥပတိကမှာကိုယ်တိုင်ဖြစ်စေအခြားယုံသူတသူကဆွဆွဲပြောဆိုစေကမူဆွဆွဲသောခံရသောယဟန်ကဟုတ်ပါသည်ဝန်ခံမသာအာဘဖြင့်ဆုံးဖြတ်ရမည်ဝန်ခံဝန်မခံလည်းအာဘဖြင့်မဆုံးဖြတ်ရဘူးဤတော့ပြည့်ဆုံးဖြတ်နီးလက္ခဏာကိုပြခြင်းအကြောင်းအာနိယတနာပေါ်ပြတော်မူသည်ဒါတိခါတို့ကိုပြခြင်းအကြောင်းနော်အဲ့ဒါကွနာဤလက္ခဏာ၌ဘေခုနီများတဲ့တက်ရောက်သောကြောင့်ဘေခုနီပါတိမန်အာနိယတခါပေါ်မပြတော့ချေတဲ့တရထာတိကာအာနိယတခါပေါ်၌ဖော်ထုတ်အာဘထုမတက်လည်းဆုံးဖြတ်နီးနာလက္ခဏာကိုလျော့စွာပြမှုပညာပြုဘေခုနီလည်းဤတိုင်းမိဖို့တတိတခြားတတ်မထားသည်မှတ်သားဒီကအမိန်ဒီဆိုကြည့်လိုက်အောင်အာနိယတုတ်သိခါဘုံ၌ဖောထုအာဘထုမတက်လဲဆုံးဖြတ်နီးနာလက္ခဏာကိုလျော့စွာပြမှုပြညတ်ပြုရဲဘေခုနီလေးဤတိုင်းမိဖို့တတိတခြားတတ်မထားသည်မှတ်သားဒီကအမိန်ဒီမိနှမျိုးလုံး၌ဝန်ခံမသာအာဘဖြင့်ဆုံးဖြတ်ရမည်မိန်တော်မူသောကြောင့်ငကိုကလက်စီသူတော်ကောင်းကိုထင်ရှားသောပုဂ္ဂိုလ်ဖြစ်လျင်ထိုပုဂ္ဂိုလ်ကဟုတ်ကြောင်းဝန်ခံမှဆံရအဘဖြင့်ဆုံးဖြတ်ရမည်မဟုတ်ပါဆိုလျင်အဘမတက်ပဲဆုံးဖြတ်ရမည်ဟုတ်လားလက်စီသူတော်ကောင်းတိလဝန္တပုဂ္ဂိုလ်ကိုထင်ရှားတယ်ပေါ့နော်အဲ့လိုဟာမျိုးပြောဆိုဆွဲရဆိုလို့ရှိရင်နော်
ရှင်ဘုရားဟုတ်ပါသလားလိမ့်တော်တော်လိမ့်မှာမဟုတ်ဘူးနော်အပြစ်စီအပြစ်စီစီတံပြောမှာပါအဲ့တော့ तू ကအပြစ်စီလဲဆို तू ပြောတဲ့တိုင်းမဆုံးဖြတ်ရမယ်နော် तू ကအပြစ်မရှိဘူးလို့ပြောလို့ရှိရင်တော့အာဘတ်တက်ဆရာမလို့စင်ကြယ်လို့ဆုံးဖြတ်ရမယ်ပေါ့နော်တုတ်တာပေါ့အလစီပုဂ္ဂိုလ်ထင်ရှားတယ်ငါတို့လည်းအလစီဒုတိယလောက်ထင်ရှားတဲ့ပုဂ္ဂိုလ်ကပြောမဟုတ်ပါလို့ညင်ကွန်းနေရင်တော့နေဝတုတ်တာနာတုတ်တာစင်ကြယ်သေးလဲမဆိုရမစင်ကြယ်သေးလဲမဆိုရလို့ဆုံးဖြတ်ရမယ်တဲ့မင်းပြောတာလည်းယုံလို့မရဘူးပေါ့နော်တရစ္ဆာမယုံကြည်နိုင်ဘူးအဲ့လိုဆုံးဖြတ်ရမယ်ပြီးသွားတယ်ဘာဒီမှာလည်းပဲကြည့်မယ်ညံဘူးလားညံသလားညံညံလို့ရပါတယ်နော်ရှာရှင်းနေလို့နည်းနည်းကြာတယ်ပရမဏိရတ္ထခါဘုံနိသောပြလက္ခဏာပြတ္ထခါဘုံနှစ်ခုတဲ့ရဟတယုတ်တဲ့သမျက်နာခွန်နှစ်ရဟတဲ့ရဟတဲ့သကုရသောတာရဟမျက်စိကွယ်ရနားကွယ်ရဣတိဟမနရွံ့မြေရဟပြောစရာမလို့နိတိဇံအယတရိယဝစတာအယအပြစ်ကိုမခံရင်မဆုံးဖြတ်ရနော်ကတော့ကိုယ်ဖတ်ကြတယ်ပရိဇာနာမနောထာရေးဝန်ခံပါဆုံးဖြတ်ရမည်ပါဠိတော်ကြည့်ပြီးရတဲ့အထိပ္ပယ်တယ်မလားဘာမှမထူးအရိယဥပါဒိကမှာအာဘတ္တိသောရဏဘုံပြဒေနရမညရတဲ့ပရိဇာတကတဲ့ပစိတိနာအရမလားနော်သောရဏဘုံပြသောရဏကာရဘုံအာဘဏမြေမတဘဝုဒ္ဓကိုထုတ်ပေါ်ပြောဆိုဘုံပြအာနာအာဘဏမေတော့သူကမတက်တော့ဘယ်အာဘတ္တကိုပြောဘူးနော်ဒီကောတော့ဘယ်လိုဘယ်လိုလုပ်နေတာမြင်ပါတယ်သူအဲ့ဒါကွဲတာနော်ဇိနာဘာတတရားဝဆသာဆိုလာတာသိလားအဲ့လိုသူကဘာလို့ဘလို့နေပါလဲသူမြင်ခဲ့တာသူပြောတယ်အဘတ်တူမပြောဘူးနော်နားမယ်လို့လည်းဖြစ်ဖြစ်မှာပေါ့လားအဲ့ဒါယဟန်တွေကအဲ့ယဟန်ကိုစစ်မေးပြီးတော့သူဝန်ခံတိုင်းဆုံးဖြတ်ရမယ်လို့ပြောတာနော်ဇိနဝါဒရရဲ့ဘာသာအဇိနဝါဒကသူကအချင်းရအောင်ပြောတာဟုတ်လားဝတ္ထုပဲသူကပြောတာအဘတ်မပြောဘူးဆရာအဘတ်နဲ့ပြောတာနော်ဒီယဟန်ကဘာအဘတ်တင်တဲ့ဝိနည်းနာတဲ့ကမ္ဘာတွေအဲ့လိုပြောမှာပေါ့နော်အဲ့လိုအဘတ်နဲ့စောရနာနဲ့အကြောင်းနဲ့စောရနာတာပေါ့နှစ်ခု20အခွဲပြတာဟုတ်လားနှစ်ခုခွဲမှန်တော့အားရေတိနေတာမှာနှစ်ခါကြီးပါနေဘာလုံးဟာလို့မထင်နေမှာဟုတ်လားပရမတ္ထကအဘနာဆိုတရားစောရနာနော်ဒုတိယတစ်ချက်ကဇိနဝါဒနာနဲ့သူအကြောင်းအရာဝတ္ထုနဲ့ပြောတယ်ဒီအဘက်ကကြာသွားကြတော့အဲ့ဒီကမှပြောတာမဟုတ်ဘူးဆုံးဖြတ်မဲ့ယဟန်တွေကသူဘယ်ဟာနဲ့ဝန်ခံတယ်ဝန်ခံတဲ့ဥစ္စာနဲ့ဆုံးဖြတ်ရမယ်လို့ပြောတာသိလားအေးအဲ့ဒါဒါကမှရေစကားမဟုတ်ဘူးနော်အရိယတာမြည်ပုံတဲ့သူရှိဘူးကွာမာရုကမရတုနေရာဝယ်တင့်ဝင်ရှိတဲ့အဘများပထမပါဠိကတင်ရတဲ့ခန္ဓာတကအဟောပရိစ္ဆန္ဒတိဏ္ဍတဲ့ပရိစ္ဆန္ဒဗစိတ်ပရမရတဲ့ဖွင့်တင့်ဝင်အဘ3ပါအဒနာရနေရရွံ့မြင့်နေရဖုံးလိုက်တော့နေရပေါ့ကွာတိနေတာမှာပါမယ်အဘရတိခါဘုန်းနဲ့ရှင်တွဲရဖြစ်ပါပါရာဇိကဘိရုဏဓမ္မတငါရတိခါကာတန်တကပါစိကရဟောပရိစ္ဆာနာကတော့မကြဘူးနော်ဟောပရိစ္ဆာနာတော့မရှိတယ်ပါစိတဲ့မှာပါနေပရမနေရတိခါဘုန်းအရာဘာလို့ကမှနဲ့အတူနေတော့ယဟန်အားမြစ်တိတိခါဘုန်းအဖြစ်မြစ်တိပဲတဲ့ဒါတွေပဲထတ်နေမှာကွာဒါတွေပဲဆက်လက်မေးတာမလားဘာမှမထူပါရာဇိကနဲ့တငါရတိနဲ့ပါစိတဲ့နာမာတုကမှအရာအေကောအေကတယောက်အဖို့မရှိယောက်ျားအဖေါ်မရှိခြင်းကိုယူတဲ့ယောက်ျားအဖေါ်မရှိတော့ဘူးအဖေါ်မရှိဘူးလို့ပြောတာသိလားမင်းကလေးအဖေါ်ရှိနေတယ်ဒီတဲ့ဟောရအပြစ်မဲ့လို့နော်မင်းတို့တွေအဲ့လိုပြမျိုးမပြောဘူးတဲ့ဒုတိယနေတာတိခါဘောရဟောအရာနိုင်ဝရမေသာသနာနိုင်ကွယ်ရောသောတာတဟောယူဒိဏတဲ့သံဃာတဲ့ပါစေဒုတိယနေတာတိခါဘောပရာဇိကမပါဝင်ခြင်းအကြောင်းတဲ့ပရိသနာသနာဘလူမြင်သူမြင်ကြီးပရာဇိကဖြစ်ပါမလားအဲလောက်ရတဲ့လူရှိလားအဲ့လောက်ရှာတရားကင်းမဲ့တလိမ့်ဆန်လို့ဖြစ်သွားပြောလားယဟန်ဖြစ်ပြီတော့နော်တာရိသေနာစသည်အရာတဲ့တို့ကြအာနိရတ္ထခါဘုနှစ်ခုအထူးပရမတေတေမိမများအဖို့ဖြစ်ပြီဒုတိယနေတ္ထခါဘုကဘာလဲယောက်ျားများဒုတိယနေတ္ထခါဘုနဲ့မိမများအဖို့ဖြစ်ပါသည်ပထမတာအဖို့ဖြစ်လားမဖြစ်ဘူးနော်ဒုတိယမှာအဖို့ဖြစ်တယ်ခဏအဲ့ဒါပြောရမလားအတေခါဘုနှစ်ခုကပထမတေတ္ထခါဘုကမြို့သူမြို့များအဖို့မဖြစ်ဒုတိယတေတ္ထခါဘုမြို့သူမြို့များအဖို့ဖြစ်တယ်ဣမြတာထူးသည်လို့ဆရာတော်ခဏရေးတယ်မလားအဲ့ဒါလေးသူမင်းကတော့ထားပါကွာအာနိရတ္ထခါဘုနှစ်ခုထူးခြားချက်တဲ့ပထမတေတ္ထခါဘုရာတော့အကုန်လုံးရတာလားတော့နော်ခဏအကုန်လုံးပြန်ရတာသူကရဟောရစကုရဟောသာယူတဲ့အဘအရာပထမပါဠိကကာသန္တကအစေလကရောပရိစ္ဆန္ဒအဘဆရာဘုရဒုတိယနေတာနဲ့ရဟောရသောတာထာကိုယူအဘအရာပါဠိကမပါပဲထောတော်လာဝါစာတငါတဲ့တဲ့ဘုခုနောဝါရကအစေလကဘုရလာရောနေတ္တဇဘဆရာဘုရကိုယူတဲ့ဒါထူးခြားချက်အကြီးကွာနှစ်ခုထက်တာနော်ဘယ်ရဖြစ်ဖြစ်မှမသိဘူးရှင်းပြပါဖြစ်နိုင်တယ်ပြထူးခြားချက်တို့ရေးခဲ့ပါဆိုနောက်မှဖြစ်မှရမှာသိလားအဲတာမမင်းတို့ဆရာကိုဖြစ်ရင်ပူကောင်းတယ်သိလားအများဆုံးကတော့ဆရာပဲနော်ရဟောရနိုင်ကွယ်ရောက်12000အရဲ့တဟောနှစ်ခုအထူးတဲ့ပထမနေ့တကွာစကုရသောတာတာဒါပဲထည့်ရင်းတယ်မအနေရတဲ့ခါဘုနှစ်ပါတဲ့နေတာပါဆရာပဲများတဲ့ရောပရိစ္ဆနာရောနေသစ္စာပဲမလားဘာလို့ကမဲဒေါနနာပါဆာနဲ့တူးတဲ့သစ္စာပဲမရှိပဲအနေရတဲ့ခါဘုပညာရှင်အကျိုးဘေကုနီမှာပြောတာအနေရတဲ့ခါဘုပညာရှင်လုံးမလုံးလုံးဝန်ခံမဆုံးဖြတ်ရမလားလက်စီအာရစီပုဂ္ဂိုလ်လိုက်ဆုံးဖြတ်နီးတဲ့ကဲပြောပြသားမလားအမေပြီးပြီလားခင်ဗျားတို့ကပါဠိစာအုပ်ကမ်းအောင်မကန်ဒီကနနာမ
မာတုတ်ကစာဝပြီလို့ပြောလိုက်တယ်ဟမ်ခမရတော့ခမရတော့တာကန်ဒီကန်နဲ့ကိုယ့်ယူကာရတယ်တမစ်စနေရနေစလန်ဒီပါဠိစာအဓိပ္ပာယ်တွေကိုကျွန်တော်သိရမယ်နော်တမစ်စနေရနေပြီးတော့အာရဏံကရောမဆိုတာဒါပရိကံပြပတ်မလားဟေးစီယာပေါ်ပါကိစ္စပေါ်ကရဏပေါ်ကရဏပေါ်ကိစ္စပဒကလာဆိုင်ရဆိုင်ရပါဠိအနဲ့အဓိပ္ပာယ်သိတယ်လို့မေးမယ်မေးတဲ့ခါလည်းဖြစ်နိုင်မသိပါဠိဒီမှာကြည့်ပါစေပေါ်ကရဏပေါ်ရဲ့သမဂရဒိဋ္ဌပရကသမဂရဘေကုတံကသအိမ်မှာသူဟာဒိဋ္ဌပရကသမဂရတံကသဟုတ်လားတံခါရဲ့ခုံမနှစ်ပါးလဲနှစ်ပါးဒါလည်းအကောင်းတဲ့အဓိပ္ပာယ်နော်ဒီပါဠိမှာရှိတဲ့အဓိပ္ပာယ်ရပါစေသိလားနောက်ပြတော့ညက်နောက်ပြညက်ကိုစရုပ်တိပန္နရတိနော်လာပြလာခွဲပြောင်းမုံနားလည်ရမယ်ဟုတ်လားနောက်ပြတော့ပေါ်ရဲ့စကားရဲ့ဘာရကတံကသပေါ်ရဲ့ပါဠိလို့စစ်ပိုင်းထားအောင်လို့ကျွန်တော်မိသားမဆိုလို့ပြန်နောက်တစ်ခါပြောနေတာနောက်ပြတော့ဗာလဲစင်ကြယ်ပုံပြမလားပရိသရအသမအရသပရိသရမိ။ဘာပြတန်တဲ့ဘတနာတော့ကံနားထောင်မရစီရင်ယသတိအပတ္တိ။ဘာလဲအပတ္တိမင်းတဲ့တိုက်တုံးပုံ။ဘာပြတော့မမေ့တော့လဲဖြစ်သင့်ပုံ။ဘာပြတော့ဗါရလဲ။ယောမနာပိတ်ခုယောတတိယသမနုအနုတဝိယမာနေဘာရောအဘာရော။ဘာလဲဟာ။ထေသာမပြုတ်လဲအပတ္တိမုံ။သမနာမှုသာဝါတော့ခောပနာသမန်တော့အရတော့ဘာလဲအပြစ်နဲ့အကျိုးအရိပ္ပယ်မင်းမင်းဘလုံးမင်းမင်းစိုက်တယ်လို့မင်းစိုက်တယ်လို့ဖြစ်။ဒီရောပြောရတာကပင်နဲ့ထာငါးပါးဆိုတာရှိသေးတယ်နော်။အရာရောကရောတန်းနေမှာမေးဦးနည်းနည်းအဆင်မြင့်နေသီလားဟွန်းသူရောကရောညံစမ်းပြီးတော့မေးတာအဲ့ဒါချတာပြီးကစားဆိုတာအဲ့ဒါညံစမ်းမေးတာအိမ်တော့ဆိုတော့ကမရအောင်ဟမ်မင်းနဲ့ငါပါတေချာညမှာပြောတာမနဲ့မေးတာမရအောင်အဲ့လောက်တော့အဲ့လိုအဲ့လိုဖြစ်နေမှာဆိုတော့နောက်တော့အခုပြန်ပြီးပါဠိကိုပြန်ကောက်ပြတာပါဠိမှာရှိတဲ့ဥစ္စာမေးမရမှာဆိုလို့အနဲ့မေးပါဠိမေးဒီမှာရှိနေတဲ့ခေါင်းစဉ်တိုင်းမေးတာလားရအောင်ရမှာသီလားအဲ့ဒါမရအတော်ညံ့လို့ပဲကွာအဲ့ဒါဟုတ်လားအဲ့ခင်ဗျားတို့မေရုဏဓမ္မမှာမူလပညာအနုပညာပထမအနုပညာဒုတိယဒုတိယအနုပညာခွဲတတ်ပါစေအရဏရဏမှာအနုပညာဗာလဲကာမဝါရညာဝါဒါပဲယုံ၄ပါးနော်နောက်ပြတော့ပရိဘာဒယုံဝါကိုပြတဲ့ဟလာစောရစီဗာလဲမောလတိနဲ့အဲ့ဒါပရိဘာဒနာကာရပြပတ်လို့လည်းပြောတယ်နော်သစရဒပါရစီကဆိုလို့ရှိရင်တတိယပါရစီကဆိုတော့လူတန်ဒီ၄မျိုးနောက်ပြတော့သံဝရဏကာရပြပတ်သိစင်းကိုရှင်းမနာမလားအဲ့ဒါဗာအဘောပရိဒကေမလားဟေးအဲ့ဒါမတ်နောက်ပြတော့အရိမနောဓမ္မတေခါဖို့ဆိုလို့ရှိရင်အရာအပတ္တယကာရပြပတ်တရောပရိဏသမေနမူလားဒီအရာလေးလက်မှတ်အပြပါတိယကြာသွားရရင်ဆုံးရှုံးပုံပြရဆိုရင်ရေတံဘိတ်ကိုညရတာညရတာအပစိတ်တော်အစရှိတဲ့စကားတွေကိုမှတ်ဟုတ်လားပါဠိရေးအနတ်မေးစိုက်တာမေးစိုက်တဲ့ဥစ္စာဖြစ်ဒုက္ခဝိတေခါဖို့ထုမရှိကာသတေခါဖို့ဩဒိဏဝိပရိဏတအယမာတုဃာမအယဟုတ်လားနော်မာတုဃာမယအရာဒီဒါပြတော့ဟရခါဝဝိနေခါဝညရတာညရတာပါဒါအကုန်လုံးပြတာနော်เออนับเยอะนอกดรณลาวาสาออเดนะวิปริณตะอะยะมารุกามะอะยะนะเมรุณุปัตตาหิตาหิยุวายุวะเนี่ยดาบาลุปะละอะซ้วงกองยองเยมงกองปะละหุล่ะอะรามาบาลิสริยาออเดนะวิปริณตะอะยะมารุกามะอะยะตันติกะอะยะบะลอกนี้แหละหุล่ะอะราดิทูเรอุสาเดปาลิโอสินจิปิมัดละยะเดเบเรยะเอาละวะมะเนาะถ้าเปียตุยะกงจีเอตระกะบะกิเนปะริสริยาตุยะลุจิวะกงจีกงจีซุปะละมะล่ะเออปริบาทนากาละดิเนาะအတူရဲ့အမကုံကဘာလဲတော့သီလဝန္တကလျာဏဓမ္မမြမစာရယ်နော်ဒါကောဘယ်ချက်တော့သုံးချက်ဒါလည်းမေလောကနဲ့မေကောတခုပဲနော်ဒါပဲဒါသစ္စရိတတိခါဘုံမှာအလိုဆန္ဒနှစ်ခုတိခါဖြစ်ပေါ်လာအကြောင်းတစ်ခုမေးလဲအဲ့ဒါပဲနော်ဒီလိုချက်နှစ်ခုလုံးမေးအဲ့ဒါပဲဟုတ်လားအနုပညာစဉ်ဘာလဲလဲအတ္တမသောတခဏိကာယပိကုဋေကာရတိခါဘုံမှာကုဋေရဲ့ပမာဏဒါပြတော့တန်ခါတိအဘတ်အဘတ်လိဇာတယောက်နိုင်ဘုံဟုတ်လားအဲ့ဒါတွေအစ်စ်ပိုင်းကြကြနားလဲရမယ်ဟုတ်လားပမာဏဝန္တပိခိုင်းနေရတဲ့အိဗယ်မင်းလည်းရရနော်ဖျားထွားတော့မဇ္ဈိမပုရိသထွားတော့ပကတိထွားဟလားဒါဖျားခေါ်ရရင်တွတ်လို့ရပြီသီလားတွတ်တဲ့နေုံမှတ်ထားရမှာနော်ဝိရကရဏမှာအဲ့မှာကုရိကရအထုဝိရကရမှာသူကပကတိကြပဲနဲ့ဆက်တင်နေတယ်ဟုတ်လားငါတို့ကြပါတစ်ချက်ဒုက္ခဘကျွန်တော်ဟုတ်လားဟာဒါပဲလေးချက်မသိဘူးတွတ်ကြပါတော့သုံးချက်ပဲနော်ဘာရောက်ရအောင်ပမာဏမပါတာမလားအဲ့ဒါတော့တခါဦးမှာတော့ဘာလို့ဆိုရင်အဘိဝါနာမစာဝေယသူရဲ့အလိုဆန္ဒပြပတ်အဘဒယကလာတော့ဘရဏသမေနဟုတ်လားအေးဒါပေမဲ့အညဘာဂိယမှာအဓိကရဏသအညဘာဂအယအညဘာဂိယအယဒါမျိုးတွေဟုတ်လားအဓိကရဏအယသူရလိုစနတော့အပိဝနာမစာဝေတူတယ်နော်နောက်တန်ခဘေရကမှာကျတော့တန်ခဘေရကသောရဘေရကယဟန်ကိုယဟန်ကောင်းနေရာပြောတယ်မာယသမတမကတန်ခသာဆိုက်တယ်စခါရတဲ့နော်တန်ခညီရချင်းရအကျိုးဒီကူကြုံပြောတာဥစ္စာတွေခမစံဝကမင်းနိုင်မလို့မူလာရမမင်းနိုင်ဥစ္စာတွေပြောရနော်အေးဒါတွေတော့ရအောင်လှုပ်လို့ပြောနေတာသိလားဒါတော့ပြောထားမှာရမလို့ရင်ကိုယ့်အကူခံသူတို့တာဝန်မရှိဗေဒနိုးရကတိခါဘုံမှာမှတ်ရမှာတည်းကတော့ तू ဟာဟလာ तू ဟာအဲပထမဆုံးပါမယ်သမန္တအိတာဘုတ်ကိစ္စအဲ့မှာ तू ဟာဒွေဝါတယောဝါတယောဝါကိုသုံးပါရေဆိုပါခြင်းအကြောင်း
ဒါပြတော့တက်တေဝခေါမနာဘေခုသာဘေခုသာအရာနဲ့ဘေခုနဲ့ဟောဒီနော်ဘေခုအရာမတူဘူးဘာကဘေတကရဟန်းယူရတာနဲ့ဘေတနုရရဟန်းကိုယူတာမတူမြင်လားအဲ့ဒါတွေကိုစင်အောင်မှတ်မိုင်းမအေဒါဘုတ်ကအဝဆုတ်တာဓမ္မဝိညာဝါဒီအဲ့လိုမျိုးအဲ့ဒါကဘေတနုရကရဟန်းတွေပြောတဲ့စကားဒါပြတော့မိုင်းမအေယုံအဝဆုတ်တာလိုက်တဲ့ဘုတ်ကလိုက်ဝိညာဝါဒါကဘာသူတွေပြောအောင်ဆိုရင်ဟာရဟန်းကောင်းတယ်ပြောတဲ့စကားကွဲအောင်မှတ်အဲ့ဒါတွေနော်ဒုပ္ပဇာတိခါဘုတ်မှာဒုပ္ပဇာရဟန်းကနေပြီးတော့ပထမဆုံးပြောတဲ့စကားဗါတယ်လေမမအဲ့ဒါမရကဲအဘဆရာကလည်းနာမပါပါကမအမှားတာပထမဆုံးပြောတဲ့စကားနော်အပြောမခံတော့ပြတာမို့လားအပြောမခံနေအပြောခံပါလို့အဲ့ဒါရဟန်းကောင်းတဲ့ဆုံးမတာကမအဲ့ဒါမအဲ့ဒါအဘဆနေရနေပြတာဗါတယ်လို့အညမညာဘဆနေအညမညာဟုတ်တာပြနေတာမို့လားအဲ့ဒီ ठी ငါပြောမှာဗါတယ်ပြောမှာတော့သိခါသာဓမ္မသိခါဘုရားပြောမှာဟုတ်လားငါပြောတော့ဩရိသအဲ့မဩရိသပရိယပန္နသိခါဗရအဲ့သာဓမ္မအယသာဓမ္မဗါတယ်ယူရမလဲဆိုတာရှိသေးတယ်နော်ငါပြောတော့သာသနာတုတ်တက်ကြီးဝါခြင်းအကြောင်းတစ်ခုဆိုရင်အညမညာဘဆနေအညမညာဟုတ်တာပြနေတာမို့လားเออกูเราดูจะได้ข่าวว่าเมราได้ไม่ก้าวมาอูกว่าตัวนะเอ้เบิกบนมาจนเราข่าวนี่กมันว่าตัวที่กูเราดูอะไรเป็นมีนะเนี่ยหรอนะบาบาตมาสากูเราดูก็บาริแลบาริมานะเปียตัวดีมาชื่อด่าก็บาร้องสุดแล้วเออเดี๋ยวรู้ขนาดมากมันได้ตะเมอีมองเอาตาลันได้ด่าว่าดีนะหรออะไรนี่เป็นเนาะถ้าก็ปะปะตะเนี่ยกันปิบုံป่ะล่ะมุล่ะอืมอะเปียอกฤษ4บาหรอล่ะตัวที่ข่าวว่าด่าเป็นชื่อด่าติล่ะเออด่าก็เดี๋ยวรอเมราตลอดแน่เลยด่าเมโลได้ไม่ก้าวอะเปียได้ไม่ก้าวมุติล่ะตัวเตฆาบัวอย่าโหจันเนี่ยตูเนี่ยสะสะเนี่ยจันเนี่ยเทพเนี่ยน่าท่องลงกองน่ะเนาะดิสันมวยเมกวนเมกวนเนี่ยก็ได้ไม่กองหละอะลนซ้องเมไนเนี่ยผิดไหนจริงสิล่ะตะคูอ่ะรอตะเปียรอปาลีเยเมยินเมมาอะนัดเมยรอละไม่กองอูเนาะอะนัดเนี่ยละไม่กองมาล่ะตูอ่ะบ่ไม่ทูเลยหละสานะกามิรอสานะกะดิดะไลก็ดอดะดอดะกะดิดะไลก็ได้ไม่ล่ะปาลีได้ไม่ล่ะปาลีกะดิเนี่ยขอเลยเนาะปาลีโหอะเซนชอบไปได้ဥษาเลยหละญมาเทพบ่มายินไม่ท่าอูมล่ะบ่ไม่ทูเนาะမေကမေတော့ဒီသိခါပေါ်ရလာနှင်းထုတ်ချင်းရဲ့နှင်းထုတ်ရချင်းအကြောင်းနှင်းထုတ်ပေါ်အချင်းရာကိုပြတဲ့ဇကားတို့ရေးပါဆိုရင်တော့ဘယ်ရဆာရေးလို့ရတာအဲ့ဒါကြတော့ပပသမစာတော့ရတော့တက်တဲ့တက်တာခေါ်ပပကသမတတိယဆိုတော့တော့အဲ့ဒီဆာရေးရမှသိလားအဲ့ဒါလည်းမေတော့တမျိုးရှိမှာပေါ့ကွာဒီနီကောင်ကအော်ဒီတာအဲ့ဒါဒေရတာတန်ခါတဲ့ဒေရတာအရာတော့နဝပါဖပါတိကအရာဆက်တော့ရပါတတိကရကအရာရေးတယ်မကျတော့ကျွန်တော်အပိစိတ်တော်ဟာဟိုနောက်ဆုံးတရားဒါပါလို့ဆိုရင်သူကတန်ခါတဲ့အပကူစားပုံပြတာပါတယ်အကုန်လုံးမယ်နော်အကုန်လုံးတော့မမေးပါဘူးမေးရင်ဘယ်လိုမေးနိုင်လို့ဆိုတော့ဒါတန်ခါတဲ့အပကူစားပုံအသုံးချက်ပါဠိအနက်အတိတ်ပဲမေးနိုင်မလားမရေးတိုင်းအနက်ကိုကြည့်ပြီးရေးလို့ရတယ်သီလားဖုန်းတော်မြတ်ရပါလို့ပရိသတ်တရားချင်းဘာတော့ရန်ကုန်မြို့တော်စင်ကျုံက6ချင်းပဲလို့မာနချင်းရချင်းနော်မာနချင်းပြီးတဲ့စင်နာမာနတော့မလားမာနချင်းပြီးပြီးနောက်ဟလာတန်ခါနေချင်းကရှိတော့တိမ်ဝဲအဘသင်ခွန်ရချင်းအဲ့လိုရေးလိုက်မဟုတ်လားကိုနားတယ်လို့မြန်မာတိုင်းရေးနောက်ပြတော့တန်ခါတပားတောင်ရောက်နေခဲ့မယ်ဆိုလို့ချင်းဖြစ်နိုင်တဲ့အပြစ်တွေအဲအနက်ပြီးတော့မလားသင်ခေါ်ရမရောက်ခရရှာကဲ့ရဲ့ဒုက္ခပဲသင်အနေရတဲ့ခါပြီးတော့ခဏမှပြောထားတာပဲထူးမရှိဘူးမလားအေးအဲ့ဒါဆိုကျွန်တော်တို့ဝင်းနေပတ်သက်တဲ့တပြောရဲ့ဟလာပူဆာဆက်ဟာဒါလိုအပ်ချက်မရှိဘူးလို့မှတ်ရမယ်နော်ဘာမဆိုတာအကုန်လုံးပြည့်စုံတဲ့အဖက်ဖက်ကကျွန်တော်တို့ဘယ်လိုပဲမင်းမင်းတပြောစီမှာဝင်းနေတက်ပြီးကျွန်တော်တို့ဝင်းနေစာဝါဒစီတခဲတက်ထားပြီးတော့အမှတ်မရဘူးသိခါကြနေဦးမှာများတို့ဟုတ်လားစာရဖို့ကြီးသိခါကြတယ်မလို့ကျွန်တော်တို့ကျုပ်သိခါကြအောင်မလုပ်နဲ့ခင်ဗျားတို့ဟမ်ရအောင်လုပ်စရာဥစ္စာရအောင်လုပ်ပြန်နော်အဲခမရတို့မရလို့ခမရတို့ကြမကြုတ်ပါရောခံတယ်မတို့ကြောင့်ဒီမှာရှင်ကျုံကရမနှဖာကြမှာလားကဲဝိနည်းရတော့သူများရရှင်ကျုံမထားဘူးဗျသိလားရှင်ကျုံစရာထုံးတာမရှိဘူးဟမ်အဲမနှဖာကအဖေနဲ့တရက်ကြံတာဆိုတော့အဲ့ဒါလေးရှင်ကျုံကလေးဆော်လိုက်တာဗောဟုတ်လားတနေ့ကုန်ချထွက်လိုက်အောင်မယ်ရှင်ကျုံတရက်ထပ်ပြီးတော့ကြက်ခိုင်းကြမရှိဘူးမလားအဲဆော်ထွက်လိုက်အောင်မယ်အပိုင်ဘလောက်လားပိုင်29ကိုနော်ပိုင်30ပြည့်တယ်တလားလားအမှန်ချတာတကယ်ချတာတလားပဲနော်နားရတဲ့ဘာတွေဖြားတာတွေနားတယ်ဟိုဟာနားဒီဟာနားနဲ့ဘယ်တော့လားနေတဘူရလားထိကြောက်တလားကြောက်တော့တကယ်ချတာကြ30ပိုင်30မမတန်းနေတာလည်းပိုင်30ပဲရှိသေးတယ်ဟောရအောင်လို့ဗျာ